အချင်းတော်ကြာကြာပဲထိုင်ပြီးတော့တရားနာကြမှာဖြစ်လို့ဒကာဒကမတွေတက်တာလို့ထိုင်ပါနော်အဲ့ဒါအတိုင်းရေးကြည့်ပါလေမလို့လို့ဆိုတော့ခန္ဓာကိုယ်မှာမခန္ဓာလောက်အောင်နာကျင်ခဲ့ခဲနေစိတ်ကအဲ့ဒီနာတဲ့နေရာကိုသွားမှာပဲနော်ရောင်ခန္ဓာကိုယ်တက်တာအောင်ထားပြီးတော့ဒီကိုချမ်းသာစိတ်ချမ်းသာနဲ့အေးအေးစီစီနားထောင်စီခြင်းပါလေတရားဟောတဲ့ခါမှာဟောခြင်းနဲ့ဟောနေတဲ့ဆရာတော်ဘုန်းကြီးရဲ့စိတ်ရဲ့နာနေတဲ့တရားဓမ္မတွေရဲ့စိတ်ရဲ့ဒီနှစ်ခုစလုံးဟာငြင်းချမ်းနေမှဟောရလဲပူကောင်းနေနော်ပြောလိုက်တာကိုစိတ်ဝင်စားတယ်အာယုံဆိုင်တယ်ဆိုရင်ပြောရတာပူပြီးတော့တွက်တာနော်ပြောရတာပူပြီးတော့လွယ်လာတယ်ပြောရတာသဘောပေါက်တယ်စေဝင်စားတယ်တံပိုးထားတယ်ဆိုရင်ပြောစရာတွေကသူ့အတူအလိုလိုပေါ်လာတယ်ထွက်လာတယ်အဲစေဝင်စားဘူးလို့ထင်နေရင်သူ့ဘုံလဲနားမလဲဘူးလို့ထင်နေရင်ပြောရတာခက်သွားရောဒါကြောင့်တရားဟောတာတရားတစ်ပုဒ်ဖြစ်လာဖို့အရေးမှာဟောတဲ့သူကနားတဲ့သူကနှစ်ဖက်စလုံးပါမှာဖြစ်တယ်ဘယ်ကိစ္စဖြစ်ဖြစ်ကောင်းကောင်းမှန်ဖြစ်လာဖို့ဆိုတာအားလုံးရဲ့ပူပေါင်းဆောင်ရွက်မှုရှိမှဖြစ်တယ်။ဒီသဘောလေးကအမှန်တန်အချိန်ခံကြပါလေ။ဒီနေ့ဘုံဘုံပြောမလို့စိတ်ကူးနေတဲ့အကြောင်းအရာလေးဟာစဉ်းစားနေတာတော့တော်တော်ကြာနေပါပြီ။ဟောမလို့စဉ်းစားနေတာတော့တနှစ်နီးပါးလောက်ရှိနေပြီ။ဒါမဲ့မဟောခင်ကတည်းကနှစ်ပေါင်းများစွာဒီအကြောင်းအရာကိုစဉ်းစားခဲ့တာပါပဲ။အရင်ရင်တရားတွေဟောခဲ့တုန်းကအတိုင်းပါပဲ။ဘုံကဟောစရာတစ်ခုခုစဉ်းစားတဲ့ခါမှာကိုယ့်ဘဝမှာဖြစ်တာ ው ဖြစ်ခဲ့တာ ው အခြေခံပြီးတော့တရားစဉ်းစားပါတယ်။ဘုံကဘဝမှာတရားကိုရှာတဲ့သူဖြစ်ပါတယ်။အဲ့တော့ဘဝမှာဖြစ်ပေါ်လာတဲ့အခက်အခဲတွေလောကဓာတ်တရားတွေဒုက္ခတွေအစင်မပြေမှုတွေအမျိုးမျိုးကိုတေချာစဉ်းစားပြီးတော့နီလန်းရှာတယ်နီလန်းရှာတဲ့အခါမှာစာပေထဲမှာလည်းပဲရှာတယ်ကိုယ့်ထက်ဘဝအတွေ့အကြုံရင်းချက်တဲ့ဟိုအသက်ကြီးတဲ့လူကြီးမိဘဆရာသမားတွေဇေယျလည်းပဲအစုံမဩဝါဒသွန်သင်မှုနာခံယူပြီးတော့သူတို့ထက်ရလည်းပဲပညာကိုရှာပါတယ်အဲ့တော့အခုပြောမယ့်အကြောင်းအရာလည်းပဲအမှန်ပြောမယ်ဆိုရင်ဒီဘုံဘုံရဲ့ဘဝမှာအကြီးမားဆုံးဖြစ်ခဲ့တဲ့ပြဿနာတစ်ခုကိုအခြေခံထားပါတယ်။နော်။အဲ့ဒီအကြီးမားဆုံးဖြစ်ခဲ့တဲ့ပြဿနာတစ်ခုကဘာလဲဆိုတော့မိဘနဲ့အယူဝါဒမတူတာပဲ။နော်။အရင်ရင်လည်းပြောခဲ့ဘူးလို့ဒကာဒကမတော်တော်များတော့တည်ပြီးသားဖြစ်နေပါလေ။မိဘနဲ့အယူဝါဒမတူတော့အဲ့ဒီယူဆကိုအခြေခံပြတော့ပဲမကြမ်းမကြမ်းမိဘနဲ့အဆင်မပြေမှုတွေဖြစ်ခဲ့တယ်နော်ဘုံဘဝငရေတဲ့ကစာပေလည်းဖတ်တော့ငံပါတော့စာပေတွေတွေးခေါ်တွေအမျိုးမျိုးဖတ်တယ်သိပ္ပံပညာစာပေလည်းဖတ်တယ် philosophy တွေးခေါ်စာပေလည်းအများကြီးဖတ်တယ်ဘာသာတရားလည်းအမျိုးစုံဖတ်တယ်စိတ်ပညာနဲ့ပတ်သက်တာတွေလည်းပဲအမျိုးစုံဖတ်တယ်ဖတ်တော့အမျိုးမျိုးတွေးတယ်အမျိုးမျိုးတွေးတဲ့ခါကျတော့ကိုယ်အနည်းပေါင်းခြင်းမှရှိတဲ့လူတွေနဲ့မတူတဲ့အတွေးတွေမတူတဲ့အယူဆတွေမတူတဲ့သဘောထားတွေမတူတဲ့ညှို့မှန်းချက်တွေဖြစ်လာတာပဲเนาะဒါဆန်းသလားဆိုတော့မဆန်းပါဘူးเนาะဘာမှမဆန်းဘူးတဘာဝပဲเนาะမြန်မာမြန်မြန်ဖတ်ရင်ဘဟုတမြန်မြန်ရှိလာရင်မြန်မြန်တွေးတာပဲအဲ့လိုမြန်မြန်ဖတ်မြန်မြန်တွေးတဲ့သူအာမြန်မဖတ်ဘဲနဲ့မြန်မြန်မတွေးဘဲနဲ့နေတဲ့လူနဲ့ဆိုရင်အတိအမြင်ကြီးကွာခြားတော့မှာเนาะအဲ့တော့အသိဉာဏ်ကွာခြားသွားတဲ့ခါမှာတခုခုပြောရင်ဆိုရင်အမှန်အမှန်ဆုံးဖြတ်တဲ့ခါမှာမတူတော့ဘူးအကောင်းဆိုးဆုံးဖြတ်တာတွေလည်းပဲမတူတော့ဘူးအကြိုက်ချင်းလည်းမတူတော့ဘူးအဲ့တော့မိဘနဲ့အတွေ့အကြုံယူဆသဘောထားမတူတော့တဲ့အတွက်ကြောင့်ပဲငငယ်တုန်းကအကြီးကျယ်ပြဿနာဖြစ်ခဲ့ဥပါတယ်အဲ့ဒီပြဿနာကြောင့်လည်းပဲငငယ်လေးတည်းကအမတန်စိတ်ဆင်းရဲခဲ့ရတယ်ဒါပေမဲ့ဒီဘုံဘုံရဲ့ဝါဒနာကကိုမှန်တဲ့ထင်တာကိုအလျှော့မပေးဘဲနဲ့လုပ်လို့ရှိပါလေ။နော်
Kalau mana tina awak show biar mesum lebe, kubuah bama di besi mau doh. Luah kutamu thara, kumana mana lu tina awu, si balap balu ni ya, ma bembuah jina mu ya mana. Dua doh ayu donga, mibana yusa tu ikut botha, madu gera ma. Oh, dahu belu lu sini amle, ni amle surau, pemula mati. Pemula mibari ya le, mati. Mati lo le. ตรุอะแลตรุตบอจาตะโลเนมะตรุตบอจาโลมะเนอะเป็ดเนสูเรสูเรเสเรสาติเพิ่นบ่เนาะนะแน่เงงๆโลอ่ะสวยเนาะใหญ่แลย้ายไปเลยเนาะตะคาตะเลแลอะยินตะคาตะมะยิโดตะคายิโดเปาะแกบุเลทํามาบาวีดาโลทีมาเลยตะคาตะเลอีม้อนี่ม้องฉะไล่เลยเนาะเออไอ้ตรงอ่ะแลอึมตันซิซินแยกะยาบา แต่ว่าแม้บลูไปผิดๆพุ่มว่าတော့กูตันพูท่าได้เตียาวูတော့ไม่สนใจหรอกเนาะเออตะกาอีตรงไม้ตรงไปเปลี่ยนเมจินไปกูตะเกียหมั่นเด้อลูกตีท่าได้เตียาวูสนตินล่ะไม่สนติงเนาะเออเอ็มตันเซมกองจริงจีสว่าเนี่ยเว้ยจันทร์ฤาษีสนแก่อ่ะเลยเตียาวูก็ไม่สนใจมาวู เออมิบ้านเนี่ยตาตมีอเสมไม่ปิหมู่ผิดเลยสุดาแล้วเว้ยลวกกันมาผิดอยู่ธรรมดาเว้ยเนาะเออดีปริตัตธรรมะพ่อมึงว่าเมจิจิมาเลยมิบ้านเนี่ยอาจารย์ตะคู่ๆจ้องอเสมไม่ปีราตะคามะไม่ผิดแค่ผู้เดียวสุชิมยาสิดาล่ะสิยังเล็กๆเมียท่องปะซะมาเอ็มดันเคยมาเนาะเออแล้วลูกสุดาเตี้ยนเดียวอัจฉะไม่ดูไหนมึงอายุสะไม่ดูไหนมึง พี่เรามรณะจริงก็ตะคามะตบอทาจริงก็เลอดาโหลบารู้อายุสะจริงไม่ดูดาโหลลุบปองกันปองจริงไม่ดูโหลเปี่ยวกะเปี่ยวกูเนี่ยมาเลยงามาเลยเนี่ยอัญญิงคงพี่อ่ะดาโหลไม่จုံแก่หะปุรตุบะเนี่ยวเราสิมั้ยไม่สิไหนเนาะทุตุเว้ยเนาะตะเงินชิเนี่ยก็อัญญิงคงไม่พี่อ่ะดูยังไม่พี่อ่ะดูบะเนี่ยวเราเนี่ยสิมั้ยไม่สิหูเนาะเออ ดาลุโลกะตบาวะเว้ยอายุสะไม่ดูอแจ่ไม่ดูตบอทาไม่ดูอตวยขอไม่ดูเมมันเจ็ดดิไม่ดูสุดาตบอทาตบาวะเว้ยเนาะแล้วคลีเงินลีเด็กก็ตะเนตะเนอยู่ลောက်เลยอ่ะคลีจริงชุดทาไปแล้วกะซาคั้นจิจ่ายมาผิดมั้ยยังผิดมาเว้ยเออยังผิดตัดดิสุดาตบอหาลุตบาวะบาเนาะคลีสันนี่แหละผิดดอกผิดดับไปเนาะตลอดลูอ่ะปูผิดดิ บ่รู้สรอกปูติเลยปูคันซ้าตะเลยเนาะปูติเลยปูคันซ้าตะเลยปูพี่รอตบอท่าเนี่ยไม่ตูญีเลยเว้ยปูพี่รอปฏิบัติขาผิดเลยเว้ยเนาะเออลูฤดิเมลาสรอกพุ่นนี่นะบาดูดูเนราจายมันน่ะผิดมั้ยทีนี้ผิดตัวมาเว้ยเนาะพุ่นนี่สรแล้วเว้ยตุ ยังหันขันทาลุยังหันผิดเลยตูนี่เด็กขาโบยาตูนี่ล่ะเทนน่ะรอสีกันตะမျိုးรอရှိတယ်ဒါပေမဲ့ဘုန်းကြီးနှစ်ပါးလဲအယူဆမတူတာတွေးခေါ်မတူတာဆိုတာရှိတော့မှာပဲเนาะဒါကြောင့်လူကြီးမိဘတွေကစုံတော့စုံမကြပါလေရမဖြစ်ကြနဲ့တင်းလို့မရကြပါလို့ပြောတယ်เนาะသူတို့ပြောတဲ့အတိုင်းဖြစ်သလားမဖြစ်နိုင်ဘူးเนาะအဲ့တော့ အကေဒီပုံမွားဒီမှာရှိတဲ့ဒကာဒကာပြိတ္တတွေအားလုံးကိုအင်းရံဖြစ်ကြပါနဲ့အားလုံးညီညွတ်နေကြပါလို့ပြောရင်ဒကာဒကာတွေကလည်းပြောမလဲဆိုတော့တင်ပါဗျာလို့ပြောပါပဲเนาะပြီးရင်အင်ပြန်သွားရင်တော့ဖြစ်မှာပဲเนาะမဖြစ်ပဲမနေဘူးเนาะဘာဖြစ်လို့လုံးဆိုတော့ဒါမတက်နိုင်တဲ့ကိစ္စကြီးပါဘလို့မှမတက်နိုင်တဲ့ကိစ္စကြီးပါ ဒါကြောင့်မတက်နိုင်တာကြီးဘူးတော့ဘုံဘုံကမခိုင်းတော့ပါဘူးเนาะဘာခိုင်းကျင်တယ်လဲဆိုတော့ရံဖြစ်ကြပါလို့ပဲပြောချင်ပါတယ်เนาะအဲ့တော့ဒကာကြီးတို့ကရည်ကြတယ်เนาะဟိုမဖြစ်ပါနဲ့လို့ပြောလို့ရမှာမဟုတ်တော့တဲ့ကိစ္စကြီးဘူးเนาะပြောနေလို့ဘာထူးမှာလဲအဲ့တော့မထူးတော့တဲ့တူတူရံဖြစ်ကြပါလို့ပဲပြောချင်ပါတယ်เนาะဒါပေမဲ့အဲ့ဒီရံဖြစ်တဲ့ခါမှာ ကိုယ်တဘောထားကိုအကြိုက်ကိုအတွေ့ကိုကိုယူစ
กูเบี้ยวหัวมาเลยลูกยุ่งซะละกูเบี้ยวหัวมันเลยลูกยุ่งซะละกูอ่ะกูเลยเว้ยเช่นเช่นเล่นเล่นที่ดีจะจับเรื่องตาตีท้าบอลเลยกูเนี่ยยันพี่เดียดูเบสวาร์ดเนาะมันมาพี่จิ้มพี่แม่มีบ้านเนี่ยพี่จิ้มพี่แม่ตั้งยังพี่จิ้มแล้วพี่แม่ลูกพ่อแกงเบ็ดเทียเลยเว้ยพี่จิ้มพี่แม่เนาะไอ้ยันพี่เนี่ยเรื่องลูกเนี่ยตู้เย่ตู้เอ๋อขออยู่ซะตู้ตัวบ่อท้าตู้จ่ายตู้วาดนา ตู้เบี้ยวหัวมาเลยลูกเทียนเลยตู้เบี้ยวหัวมันเลยลูกเทียนเลยตู้เบี้ยวหัวก้าวเนี่ยเทียนเลยตู้เบี้ยวหัวมันก้าวมือลูกเทียนเลยบาดเจ็บตู้เอ็ดลูกตะคู่ก้าวเนี่ยเทียนบ่ตะคู่มันก้าวมือลูกเทียนเลยตู้เบี้ยวหัวคันซ่าเนี่ยเลยอะไรกูบ้าตีอ่อนลูกเลยบ้าเนาะรอกูจะบอกท่าอีเลยกูเสียมันเนาะกูจะบอกท่ากูใจกูดำมือท่าละกูอยู่ซะกูดุยกูเลยกูเสียมันโหตัวเพชรได้ยัย วาดนาอาจารย์ตบอท่าด้วยขออยู่ซะตามมือท่าเรียบเลยเว้ยที่ยังไม่เนาะที่บีมานาเลยบีมาสวยนี่บ้ายาตลอดนี่บ้าตัวรอตัวมาไม่เข้าบ้าเนาะมาตัวไหนมือมาตัวเดียวเลยเว้ยตบอท่าจีจีเนี่ยตบอท่ามามาเนี่ยเล็กขังบุหรี่เลยเส้นบีอย่างเสียบตัวนี้ร้าบุหรี่ว่าเพื่อเลยสุดรอ ดีมีบ้ามองน้ำมาสวยมีตาจีดีตั้งยังจีนดีดีรูปโปรแกรมแบบดีเนี่ยแต่ลงเกณฑ์ไหนนั่นล่ะมาเกณฑ์ไหนบ้าเนาะเออแต่ลงแล้วมาเกณฑ์ไหนบ้าตัวตัวไหนนั่นล่ะสุดรอตัวแล้วมาตัวไหนบ้าอายุสั้นด้วยคนแล้วมาตัวไหนบ้าเออมาเกณฑ์ไหนเนี่ยหลุดเลยมาตัวไหนเนี่ยหลุดเลยเบ้น่าเลยไปรอนี่ไปรอนี่ทำไมสวยเนาะ สิ่งพี่ไหนเนี่ยเนาะอะไรก็เบี้ยวจังนะเออชีรงอ่ะพี่เขยจะเอาอย่างไรตะคุนนั่นอะไรตัวดีอะลูกเบี้ยวอะไรชิมาดีเลยเนาะพยายามเลยเถอะพยายามกูยันลูกเดือดดูเลยจะเอาเจ้าบุตรละเนาะไอ้เจ้าบุตรเถอะอ่ะเทนชาส่งตัวบุตรลงที่ว่าดันดันมาเถอะเนาะนี่กูเลยโดนเลยยาวกว่าเลยโดนมาเลย เดี๋ยวเราจะมาเที่ยวตัวเราไปยันลูกบาร์เลยที่ช่วงนี้อะไรมาตัวก็ไปพยายามจะตายเลยสุดแล้วตัวผมอยู่พี่อดได้เนาะพี่รอตัวต่างกันบูบรอโอ้ตัวนี้ยังไม่เปลี่ยนหรอเทนจี้อ๋อตัวตัวนี้เนี่ยบูบรอเจนเนี่ยสุดแล้วข้างกองบ้าบูบรอเจนเนี่ยอุ้มมาตั้งแต่ลูกสาวดูว่าดังสุดเลยพี่อาเขาไม่เปลี่ยน คุณไม่รู้ว่าตู้ไก่เงาตั้งแต่ลูกสาวได้ไก่ผิดเดย์แต่จะเอาปูบรอเส้นเมียนเนี่ยแต่จะเอาตู้น้ากูไล่ชนิดลูกไล่เคสุดก็ตั้งอะไรอยู่ดูขอดอะไรด่าแต่ชาเล็บตู้ลูกเคยกินสารดรอมยาชีบาร์เลยชีรอพยานเนี่ยเดี๋ยวว่าจะทำทีเนี่ยอะไรลูกอายุสั้นมาดูลูกก็เลยลูกปฏิบัติการพิจารณาเทมาพยานเราบลูเบลเลยสุดอ่ะพยานเราก็ยินเนี่ยปฏิบัติการมันพิบ่าว พยาโลกายเนี่ยมันยิ่งเบาบุดูเนี่ยมันยิ่งคงลงโลกายเยอะแต่งาพยาเนี่ยยิ่งคงลงนี่ละบ้าเออเอลูมีสอบพยาเนี่ยดีว่าได้ดำมาทีเนี่ยปฏิบัติการมีมีพิเคราวซาเปเรมันพ่ายอะไรกันมาปัทมามารอดีพมัวดีว่าได้ดำมาทีตัวเราไม่ใจตัวเราเสียสูเลยเนาะพยาอุดลาดูขับไปละ ตู้ตัวท่ามันมันก้าวมือลุตุลุยซาละเนาะมันตัวท่าสู้เลยตัวท่ามันมามือตัวพยานเนี่ยกงลูกงงยังลุกจริงเลยตู้ลูลาเดียนลูลาไอ้ลูกตัวมีอยู่บ่เนาะตู้เนี่ยมันตู้มันเดินหน้าอยู่มีอ่ะตัวกงลูกงงยังลุกจริงเลยเสียมีอยู่เสียกูมีระดับอันบ่ายสุดละมีอยู่เพราะว่าตัวเองมีเลยแต่เป็นแม่เนี่ยที่จะอะไรกันจ้ะหรอที่จะอุทกาทกาตัวดีอะไรสินอะไรที่จะเป็นต้องตาจีเลยขึ้นมา เจ้าเราเลยมีอะไรสุดหรอที่ว่าดัดดามาทีเอ็ดลูเล่าลูพยายามโกงอ่ะปูดองปูลาดีเลยเนาะนี่สอบพยายามยันปีนยาโกนี่สอบพยายามมีตากระดูกนาโกปูบิดอปูลาดีเนาะไอ้เกี่ยมยันที่ว่าดัดดามาทีเอ็ดลูมาเล่าแค่เนาะพมุนดูว่าการกระมาดูพยายามปฏิบัติดีเนี่ยดีเท่เด็ดจะช่วยเจ้าอย่างหรือที่คุณยามมาพูดดอก แล้วเราเอราลิวพับพับเราสินานสินานเนี่ยกูรอบรู้เพี้ยนอะไรสุดหรอ
Di mana dah mati? Jesus jene. Biro le, tenar le tenar miba le. Tu kemia, nasung. Biar nak buka ni besok baru. Aji cima tu nang daya le. Nang daya lupa ya, tu tangan jene, kedua jene. Wanca jene cima, piya sih ulabi me. Nyesu piya sih, maya ke, langki mahabe. Tu kan kong dua le sebaru, no. Kalau tu jauh yang tu dia kah mah, aku lo, Yesus lihat dia ni, tenar le tenar. Jadi apa yang saya pernah gom, bukan lo polong yang, tu lo pegi le, lo pion le mama bau. Elu lo tu mewe bau, mewe bima le ber, nasung lo tu jauh yang saya pernah gom Yesus apa bukan polong ni. Kalau pihak dah mah, makin ni dek. Lagi dah terkut, no, kau tu dah baca, oh, piana sana, yang luda, jadi apa yang kau usah, makam bu mahmulu, tu lu biar rasula, piat orang kahal ni, lo jangan lu lima, lu nampu ya jangan siapa malah, macam ni, no, kalau kau tu dah baca, macam usah mana, yang luda dia mana baru lu. Mahu media sesuai lain, elu tu boleh tanya mana. Sengah bukan ni, no. Tahu tu je sengah bukan ni. Di pemula ada lu, piannya di bawah mati ni, di lu beri berkah sih kira dek kisah. Pah biro, nyai sengah balik. Biro aku nak nyasa piannya masih dek dah meno. Naa piannya loga ini, anjing kau belum bau. Lagak iya dah, ngapian ni ingin kau luni raba sura di segala hulu lebe, di tiada hulu lebe, emi dah nede bale, nede lu mihai senar bale, lu senar mi deh lebe, pemu ye wadana deh me, elau lai tu bolu cine, amam biawan lu, jauh dia sini negara Maria jizya orang cendam, pemu am payau tu lu aja lah, tu dua melu ramu solo bau, beramam tu sura ti bale no, tapi me Tekad lelai tu je nih. Tuh dua macam tinggal tu dalam hobi, no. Cinyu lono ba. Aduh jual tu boba, no. Kau nak lelai tu juga. Tangan orang asyik belau tiang si kuyen le asyik. Pemun songkan jua ni doh masih. Asyik a. Masa pia songkan jua ni lah. Naga masa pia anak gan ni songkan jua ni lah. Elu le dui bro songkan jua ya. Sekali a tinye bro. Emak dah India, tamari lekang, tadi lekang. Elu dua layang, tapi sejajar lah. Pemuda pihak jauh ni, mian ipa, mian itu biro. Jaro pihak ni sejuk mah, emak ini ni dulu pihak ni lah. Pihak u, terkali sejuk mah, pelu u cedah. Kalau kau pelu emak ini cedah dah, pelu tu mah be. Tapi mama mesti sama, no. Kalau guna biro lupa pihak, ngah pihak loka ini yang kau lupa u. Loga iya dah, ngan eh ni, ngapian eh ni kalau dah bah, lebih orang segali u. Mami, mata mami dole bes, ngan eh, ngan lebe loga ini ni kalau lu cembau. Tapi ngan ngan kalau lu lain, ngan lu lu le, lu tu boleh ham le. Nyai senar, no. Kira, piala dekat tanggari deh mal lebe, beri beka pikir dek kisah tu kusi le. Tanggari ni beri beka pikir dah, no. Betul niya. Takkan lau tau pun ni melayu tu, tangga asing kuat dua lah. Eh hobi dekah ini, no? Tetapi Yesus ala, mesti dek ngelir luri wadi bepaham juga. Inilah dia mah, tau ni jiwu, tetapi ilu, tante ilu lekukar, no? Tante ilu kukar. Kalau tau dah, pilihkan dabo sahun dek, yah usu siwa dek, no? Tau dah sahun kain lu kau dabo, kain sura usu gugur lau, no? Ali tau dah sahun kain ga. Ajizom mati jip je desi aroji ya. Eri kudi ingat ama tua biro tu abah le tua biro nama. Ye doa rau, ye doa biro. Ye kuat ama ye li nene cian biro dua. Thakir. Wuni dek abah ama. Di tante ye tante ye doa biro kama kuat ama ye macam yau. Kuat ku mau biro thakir ame. Si kansi deh no. Di si kansi dia sa terus ngah bukan no. Kau imala kudamnya si kang ini dia ulat hati ni. Tapi macam ni macam dia, macam mana boleh? Jeli cium bro, tuah, mesti ulat hati ni.
tu tua mah ben, not apa aga awen. Aiy, not apa awen ni mateji ale. Tua wini zangai aga mateji. Aji ke mateji. Tua atiau deka jero. Aiy, tanya kuat mah. Ye jian ni rau mian lo. Ah, ku mateji a ye di chan tak ke de. Oh, dulu ye chan keng dah. Abi si de, apa sen de. So bro, tu pian tua lah deka mah. Aiy, mateji biar de. Siapa kudi de mah. ขวัดธรรมตันตะเยฉันไปแล้วท้าแกเลยไอ้ราชิมพะอาบัติเนี่ยบาบีอะไม่ใช่บาบีปุ๊บสรุปโหมเทยอ๋อหุล่ะไม่ติหรอกบาไม่ติหรอกบาหลุเปล่าหุมเทยอะเกยไม่ติหรอกสรุปแล้วอะไม่ต้องไม่ใช่บาหูตลอดตีปีแต่นอกมาสรุปแล้วไอ้หลุเลยอะไม่ใช่เลยเนาะตอนนั้นดิกิสะดิญะดิปีปัดตัวมาเนาะไม่ปีปุ๊บไอ้วินิสังมเทยตุตะเบ้ตัวเปล่าเลย โอ้โหตุ๊ดตันซองไกงก็ไม่ทีจีอ่ะเนาะวินิเตขะบ่ติไม่ติกูตะขวัดแท้มายีฉันไม่รู้ท้าแกเลยดูตะเบ้กูตั้วเปล่าเลยดอกไอ้ตะเบ้ก็โหไม่ทีอีตุ๊ดตันซองไม่ทีจีตะเบ้ก็ตั้วเปล่าเหมือนไม่รู้เสียวินิไม่ตัดบ่เนาะไม่รู้เสียวินิไม่ตัดดอกกูดีเด้มาตันตะยีขวัดแท้มายีฉันไม่รู้ท้าแกเลยอาบะเต็นโนดองเต็มมาไม่ติกูสุบแล้วไอ้หลุเปล่าจ๋าอย่างเนาะเปล่าอีเนี่ยตะเบ้ฉิงๆยันผิดจ๋าอย่าง นอกจากตะเบ้เนี่ยอุสุละจีอกงลงยันผิดเพราะตะเบ้จริงว่าเสียจริงอ่ะกวยตัวอยู่กวยตัวแล้วซ้นดุดุไม่ทราบอุบุดุดุไม่ปิ้วยะหันคันนี่บาดนี่มาดุดุยะหันไม่คันหรอกตะโลไกงกวยตัวแล้วเมษวพยาตะเนี่ยหลอกซี้ษัตเด้ซ้มมาเลยตะเบ้ไม่อยากอ๋อเออแล้วไอ้ยะหันเนี่ยเมษวพยาบ่รู้ช่อแล้วซะเนาะเมษวพยาชิงๆตะตาตะดินตรงมาอะอะดิเบยอ่ะบ่าโห ดีวิโรเสียยามเช้าเช้าวันมันสวดบ้านเนี่ยเนาะเช้าเช้าตอนเดินตรงมาสุดแล้วเบื่อแล้วดีเบียอะไรเนาะเมื่อสวดพยาวันมันสวดบ้านเนี่ยแล้วเมื่อสวดพยาสมารุไม่ยากหรอกเนาะไม่ยากหรอกการทะเลเดือบหัวเลยบ้านเลยปริศนาวิสานันดีไม่ยากไม่ได้ยามมาดีปัญญาเนี่ยเด็ดชุดดูดีฮะเด็ดดูตีมาบาลาสุดแล้วตีไม่ยากไม่ตีไม่เนี่ย ปริศนาวิสานันติไม่ยามิตายามามดียีซาตัทธาวิสานันติตตวตัมมันติเวดกาเอปัญญาสิตะชู่ก็รอตะเนดุเต็มมาบาลาสรเอาตีได้ด้วยจังเด้ขั้นยันโดดาไม่ผิดจาวอญิงคงผิดจาวขั้นยันโดดาริอ่ะปัญญิงบาเด้ตะนี่เต็มมาบาลาสรเอาตีขั้นยันโดดาปัญญิงบ่ล้วยบาเด้เนาะดีพ่อๆเนี่ยบวรมาผิดแค่ราวเว้ ดีเด็กเบลีเนี่ยเสียสับเราเปลี่ยนเบี้ยวมาสุดเองยังเลี้ยงเบี้ยวอยู่บ้านเนาะพ่อโมนี่มาเข้าพิลูเดี๋ยวมาเล่าพิเคบุบ้านเลยจริงตัวเราไม่เอาบ้านเลยอากูที่มาทำมาสุดอารมณ์เราเลี้ยงยังเราชีวิตตีดอกไม้ลูกเทียนเราได้สิ่งวิญญาณตัวเราบ้านเลยไอ้ตีดอกไม้สุดเลยสิ่งยาวเดินยาวเดินกูลูกเขยได้กี่สาดีกูเนี่ยสิ่งไม่เปลี่ยนพิเคได้ลูรีจุดเปลี่ยนกูมีบ้านเลยเปลี่ยนตัวใหญ่ เดี๋ยวอะไรกันมาพ่อแม่มันพี่เราได้กี่สานเนี่ยเดี๋ยวกูเดี๋ยวมีมีนาวพี่โอเกะเลยสิสู้เกะเลยยังพี่เกะเลยมองเกะเลยมาสู้มาเจ้าเดียวสักคำมาพี่โอรู้แล้วเสียมาเก้าสิบเก้าสิบพ่อแม่บอกว่ามันพี่เกะเราจะคู่ทับอยู่อะไรสิพ่อแม่ยังมีตีตัวอะไรที่พ่อแม่นั่นสักคำมาพี่โอตูตีตัวมันน้องพ่อแม่มาตีตูตีพี่โร่เลี้ยงงานชาวลาวจ้ามาแต่เส้นแต่เส้นแต่เดินจ่ายอะไร ตีที่ที่เอาปีเลี้ยมุไม่ยากเกินอะไรฮะกันนี่ที่สิทธิ์มาเกิลส์เลยโอ้โหน้องได้ยินชินดงเมย์เนาะงานเลี้ยปีเลี้ยมมาจูซาเกินตุเลี้ยปีเลี้ยมมาจูซาเกินเนี่ยสโลงอ่ะสิจีเรตุเรียบเช่นนี่เลยเนาะผมว่าเลยอันดันสิจีเรตุผมว่าเอเมียเลยอันดันสิจีเรตุเช่นเดียวตัวเลยไม่เชื่อผมว่าเลยไม่เชื่อ ไม่เชื่อเราตีดีเที่ยวมาขอจาเราไม่เบียวจาเราเอ็มดันเสียมาเก่าเสียผิดแต่แม่พ่อมึงตีกันนี่หรือผิดได้ขมาไอเราตัวเราหนังได้ยาวอะไรพ่อแม่มันผิดเราได้กี่สาวะแต่ยี่ปีเลี้ยงวันทัดได้กับจูซ่าแม่สุนเนเน่เราเส้นปีนัยมาบ้าดิลูกด้วยมีเลยเนาะด้วยมีเราดิลูกพินเนี่ยหรือจะเช้าเขาเล่ามันยังชิมเลยหรือจะขาดเลยสง่ามีบุรุษจะขาดรู้ไหมเนี่ยจูนได้ขมาพ่อแม่ไม่เลี้ยงชีเลยมีบ้านเนี่ยเส้นปีเยล่ะ
ဒါကိုဒီမိကုံးဘုံကအမြဲတမ်းမေးတယ်နော်အရေးကြီးလို့ပါမိဘနဲ့မှာအဆင်မပြေရင်အဲ့ဒီသားသမီးရဲ့ဘဝတော်တော်ဟောတစ်ဖက်ဆောင်းနေဖြစ်သွားလို့လေနော်တကယ်ဖုံးဖြုံးမှုဖြစ်ဖို့အမြဲတမ်းခဲရင်သွားလို့လေနော်အဲ့တော့မတ္တပိတုဥပဋ္ဌာနာဆိုပြီးတော့မင်္ဂလာတုဓမ္မပါတဲ့ချက်ကလေးကတိတ်အရေးကြီးတယ်နော်ပစ္စည်းဥစ္စာထောက်ပံ့ရုံနဲ့မကဘူးနော်ပြည်ပြည်လည်းဆက်ဆံမှုလည်းလိုပါတယ်မိဘနဲ့အဲ့တော့ဒီအကြောင်းလေးကိုအခြေခံပြီးတော့ဘုံဘုံစဉ်းစားရနေတာနှစ်ပေါင်းတော်ကြာနေပါပြီအဲ့ဒါကိုခဏပြောမလို့အခုပြောခဲ့တဲ့အကြောင်းအရာလေးကဘာကြောင့်ဒီအကြောင်းအရာကိုပြောခြင်းတလဲဆိုတာကိုရှင်းပြတာပါနော်သုံးစံတိုင်းဘုံဘုံကအင်္ဂလိပ်လိုမှတ်တမ်းထားတာလေးတွေကိုထည့်ပြောမှာနော်အဲ့တော့အင်္ဂလိပ်လိုနားလည်တဲ့ဒကာဒကမတွေကတော့ပို့ပြီးတော့စိတ်ဝင်စားမှာပဲအကယ်၍အင်္ဂလိပ်လိုနားမလည်ဘူးဆိုရင်လည်းပဲတီးခံပါဗမာလိုလည်းအဲ့ဒီပဲရှင်းပြမှာပါ Conflict is an inescapable part of our daily life နော် Conflict ဆိုတာပฏิပက္ခဖြစ်ရလားနော်တယောက်နဲ့တယောက်စကားများတာရံဖြစ်ရလားနော်အဲ့လိုတယောက်နဲ့တယောက်စကားများတာရံဖြစ်ရလားဆိုတာကိုယ့်ရဲ့နေစဉ်ဘဝမှာဘယ်လိုမှရှောင်လို့မရတဲ့ဘဝရဲ့အစိပ်ပိုင်းဘဝရဲ့အခန်းကဏ္ဍတစ်ခုဖြစ်ပါတယ်နော်ရှောင်လို့မရနိုင်ဘူးနော် It is a part of our existence ဒါကိုယ့်ဘဝရဲ့အစိပ်ပိုင်းတစ်ခုအခန်းကဏ္ဍတစ်ခုဖြစ်ရတစ်ခုအဲ့ဒီစကားကိုဒီချစဉ်းစားကြည့်သမှာဟုတ်တယ်လားမဟုတ်ဘူးလားဟုတ်တယ်နော်ဘယ်လိုမှရှောင်လို့မရပါဘူးအဲယဟန္တာဖြစ်သွားပြီဆိုရင်တော့ဒါရန်ဖြစ်เสียမှရှိတော့ပါဘူးယဟန္တာအချင်းချင်းတော့ပြฏิပက္ခမဖြစ်ဘူးနော်ပုထုဇဉ်ကြီးချင်းချင်းကတော့ဧကမုတ်ချဖြစ်မှာပဲအဲတော့တချို့အစင်မပြေမှုလေးတွေကအသေးမွှားလေးတွေပါနော်ဖြစ်ပြီးရင်ခဏလေးနဲ့မိတ်သွားပါတယ်ပြီးပြီးပြောင်ဖြစ်သွားပါတယ်ဘာမှအရေးမကြီးဘူးနော်တချို့အစင်မပြေမှုလေးတွေကြတော့ဟိုအကြီးကျယ်ရန်ဖြစ်တာမဟုတ်ပေမဲ့လည်းပဲဒီအစင်မပြေမှုလေးရှိတဲ့ကြောင့်ပဲတယောက်တစ်ယောက်ရင်းညင်းပြုံးပြုံးလေးမဆက်ဆံဘူးအပေါ်ရန်လေးချောအောင်တော့ဆက်ဆံတယ်နော်ဆက်ဆံမှုတော့ရှိနေသေးတယ်အပေါ်ရန်ချောတယ်အတွင်းမှာတော့ရင်းညင်းမှုမရှိဘူးနော်ဒါပေမဲ့တချို့အစင်မပြေမှုတွေကြတော့အတူတူနေလို့မဖြစ်တော့တဲ့အစင်ရောက်သွားတယ်အလုတ်ခွင်မှာဆိုရင်လည်းပဲဒီတယုံထဲမှာတခါနဲ့မှာအတူတူအလုတ်မလုံနိုင်တော့တဲ့လူဖြစ်သွားတယ်တချို့ဆိုရင်အဲ့လိုကြောင်ပဲအလုတ်ကနေနှုတ်ထွက်သွားတာတွေပါလေကြားရတယ်။တချို့မိသားစုဆိုလည်းပဲအိမ်ဘဝနေဆင်းသွားပြီးတခြားတဏယောင်သွားနေတာတွေရှိတယ်။အဲ့လိုလည်းကြားရပါတယ်။အဲ့တော့ whereas some conflicts are simply minor nuances that we accept as a natural component of existence. တော့တချို့မစင်မပြေမှုတွေပဋိပက္ခတွေဆိုတာက minor nuances ဒီထဲမှာနည်းနည်းလောက်ကလေးအော်မကြည်မသာဖြစ်သွားတာပဲစိတ်အနှောင့်အယှက်ကလေးဖြစ်သွားရုံပဲပြီးရင်ဒါမိတ်သွားတာနော် others keep our relationships from realizing their full potential နော်တချို့ပฏิပက္ခတွေကြတော့ဒီနှစ်ဦးရဲ့ပฏิပက္ခဖြစ်သွားတဲ့ဒီလူနှစ်ယောက်ရဲ့တဦးကိုသူပို့ပြီးတော့နားလဲပြီးတော့ပို့ပြီးတော့ရင်းရင်းနှီးပုံပုံလင်းချစ်ချစ်ခင်ခင်နေပြီးတော့တူရဲ့အကျိုးကိုသူပို့ပြီးတော့ဆောင်ရွက်သွားဖို့ရာအတွက်အခွင့်အလမ်းတွေကိုပိတ်လိုက်တယ်လို့ဖြစ်သွားတယ် and some become so severe that they do irreparable damage to individuals တချို့အစင်မပြေမှုတွေပဋိပက္ခတွေကြတော့အမတန်ကြီးမားပြင်းထန်လို့သူ့ဒဏ်ရာဒဏ်ချက်ကိုပြန်ပြီးတော့ဖြေလို့တော့မရနိုင်တော့ဘူးနော်အမတန်ကြီးမားသွားတာအဲ့တော့ပုဂ္ဂိုလ်တူချင်းအတွက်လည်းပဲကြီးမားတဲ့ထိခိုက်နေတာမျိုးဖြစ်တယ်လို့နော် families မိသားစုတွေမှာလည်းပဲတချို့ခုနကဘုံဘုံရဲ့ကိုယ်တိုင်အတွေ့အကြုံတွေပဲနော် irreparable damage ဘလို့မှပြန်ပြီးတော့ပြင်လို့မရတော့ဘူးပြန်ပြီးတော့စကားပြောလို့မဖြစ်တော့တဲ့အဆင့်ထိအောင်ရောက်သွားတာမျိုးလည်းရှိပါတယ် workplace အလုပ်ဌာနတွေမှာလည်းပဲပฏิပက္ခကြီးလွန်းလို့တချို့ဆိုရင်အလုပ်ကနေနှုတ်ထွက်သွားတာတွေပါရှိတယ်နော် and entire communities တချို့ဆိုရင်အတန်းဝိုင်းကြီးကြီးတွေနော်ဥပမာအတင်းဖွဲ့တစ်ခုနဲ့တော့တင်းဖွဲ့တစ်ခုဆိုတော့ပฏิပက္ခဖြစ်ပြီးတယောက်တယောက်မဆက်ဆံတော့ဘူးနော် unless conflicts are dealt with effectively
The positive development of personal and social life is severely hampered. အဲ့လိုပြဿနာဖြစ်တဲ့ခါမှာဒီပြဿနာကိုထိတိယရောက်သဘောထားမှန်မှန်နဲ့ပြောပုံဆိုပုံလုပ်ပုံကံပုံနီးလမ်းမှန်မှန်နဲ့သူ့ကိုမဖြေရှင်းလို့ရှိရင်ပြည်လည်းအောင်မကြိုးစားလို့ရှိရင်ပုဂ္ဂိုလ်တဦးချင်းရဲ့တိုးတက်မှုကြီးပွားမှုပိတ်သွားတယ်အတားအဆီးဖြစ်သွားတယ်နော် positive development အကောင်းဘက်ကတိုးတက်မှုကြီးပွားမှုဟာ hampered ဆိုတာအဟံတာဖြစ်သွားတယ်နော် and social life also နော်လူမှုဆက်ဆံရေးမှာလည်းပဲဆက်ဆံရေးမပြေလည်လို့တွေ့တဲ့ကြောင်းတို့ကတူအကူအညီပါလိမပေးတော့ဘူးမပေးတဲ့ကြောင်းဒီလူအတန်းဝိုင်းတစ်ခုလုံးရဲ့တိုးတက်မှုကြီးပွားမှုလည်းပဲထိခိုက်တယ်နော်အဲ့တော့လူနှစ်ယောက်ပြဿနာဖြစ်လာရင်သူအတန်းဝိုင်းတစ်ခုလုံးထိခိုက်သွားပြီအိမ်မှာအမေနဲ့အဖေရံဖြစ်ရင်ဘာဖြစ်မလဲမိသားစုကလေးတွေအကုန်လုံးထိခိုက်သွားပြီနော် The truth is however that conflict is neither positive nor negative in and of itselfဒီချက်ကပို့ပြီးတော့အလေးထားပြီးစဉ်းစားရမှာနော်အမှန်ကိုပြောရမယ်ဆိုရင်တယောက်တယောက်သဘောထားအယူဆမတူလို့အကျိနဲ့ပြောရဆိုရတယ်ဆိုတာသူကြီးတက်တက်ကြည့်မယ်ဆိုရင်ကောင်းတယ်လို့လည်းမပြောနိုင်ဘူးဆိုးတယ်လို့လည်းမပြောနိုင်ဘူးအဲ့ဒါကိုစဉ်းစားစေချင်တာအဲ့ဒါအရေးကြီးတဲ့ချက်ပဲများသောအားဖြင့်ယူဆနေကြတာဘယ်လိုဖြစ်လဲဆိုတော့ပြဿနာဖြစ်လာရင်အယူဆမတူရင်တွေးခေါ်မတူရင်ဒါမကောင်းဘူးလို့ယူဆတယ်နော်အဲ့လိုမျိုးယူဆတယ်မို့ conflict is an outgrowth of the diversity that characterizes our thoughts our attitudes our beliefs our perceptions and our social systems and structures အဲ့တော့ဒီလိုသဘောထားမတိုက်ဆိုင်လို့အငင်းခုန်ဖြစ်ရတယ်ဆိုတာဟာမတူလို့ဘာတွေမတူတာလဲဆိုတော့အတွေးခေါ်မတူသဘောထားမတူယုံကြည်ချက်မတူအမြင်မတူပြီးတော့လူအတိုင်းဝိုင်းမှာဖွဲ့စည်းပုံတွေမတူလို့အဲ့လိုမတူကြီးအတွက်ကြောင့်အငင်းခုန်ကြီးဖြစ်ရတယ် It is a part of our existence Each of us has influence and power overwhether or not conflict becomes negative and that influence and power is found in the way we handle it လို့သဘောထားမတူလို့အကျိနဲ့ပြောရပြီးဆိုရပြီးဆိုရင်ကိုကဒီကိစ္စကိုဘယ်လို handle လုပ်တယ်လဲဘယ်လို gain တွေ့တယ်လဲဆိုတော့မှမတူဘူးတော့အကောင်းဘက်ကိုလည်းတွားနိုင်တယ်အဆိုးဘက်ကိုလည်းတွားနိုင်တယ်အဲ့တော့ပြဿနာဖြစ်ပြီဆိုတာကသူကလမ်းစုံလမ်းကွန်းနဲ့တူတယ်နော်သဘောထားမှန်မှန်နဲ့ဆွေးနွေးမယ်ဆိုရင်ကောင်းတဲ့ဘက်ကိုသွားနိုင်တယ်သဘောထားမှားနေပြီဆိုရင်ဆိုးတဲ့ဘက်ကိုသွားနိုင်တယ်အဲ့တော့သဘောထားမှားရင်ဆိုးတဲ့ဘက်ကိုသွားမယ်ဆိုတာကတော့ဒါနားလည်ဖို့မခက်ပါဘူးတယောက်ကိုတယောက်အနှောက်ယှက်ပေးမယ်ဒုက္ခပေးမယ်ဘေးမှသွားပြီးသူ့မကောင်းကြောင်းတွေပြောမယ်သူ့ရဲ့ကြီးပွားမှုတိုးတက်မှုပျက်စီးအောင်သွားဖျက်ဆီးမယ်သူ့ရဲ့လုပ်ငန်းတွေထိခိုက်အောင်သွားလုပ်မယ်ဒါတွေကတော့ထုံးစံပဲသိတယ်နော်အမနားလည်ဖို့မခက်ဘူးအကောင်းဘက်ကိုသွားမယ်ဆိုတော့နည်းနည်းနားလည်ဖို့ကြိုးစားရမယ်เนาะအဲ့တော့သဘောထားမတူယူဆမတူလို့ရှိရင်စောစောတော့ငါပြောသလိုပဲကို့သဘောထားကိုကို့တေချာနားလည်အောင်ကြိုးစားရတယ်ကို့အတွေးခေါ်ကိုနားလည်အောင်ကြိုးစားရတယ်ကို့ရဲ့ယုံကြည်ချက်ကိုလည်းပဲကို့ကိုနားလည်အောင်ကြိုးစားရတယ်เนาะကို့ယုံကြည်ချက်ကို့သဘောထားကို့အတွေးခေါ်ဟာတကယ်သဘောဝကြသလားမှန်သလားဒါကိုတေချာဆန့်စစ်ရမယ်ယူသားဆန့်စစ်ရမှာเนาะကိုကမှားနေတာကြီးကိုမှားမှမသိဘဲနဲ့တစ်ဖက်သားကိုသွားပြီးတော့ကိုနဲ့မတူလို့သူမှားပါတယ်လို့ပြောမယ်ဆိုရင်ဉာဏ်ပညာအမှန်နဲ့ရောက်သွားပြီနော်အဲ့တော့အဲ့လိုကိုယ့်သဘောထားကိုကိုယ်တေချာပြန်ဆန့်စစ်ပြီးတော့တစ်ဖက်သားရဲ့သဘောထားတွေအတွေးခေါ်ယူဆတွေယုံကြည်ချက်တွေသူကြိုက်တာတွေမကြိုက်တာတွေကိုပါကိုကနားလည်အောင်ကြိုးစားမယ်ဆိုရင်သူ့ဘက်ကလည်းပဲမှန်တာတွေဟာရှီအုပ်မှာပါဆိုတာမြင်လာလိမ့်မယ်နော်လူဆိုတာအကုန်လုံးမှားတဲ့လူလည်းမရှိဘူးအကုန်လုံးမှန်တဲ့လူလည်းမရှိဘူးထောင်နားလည်းဝို့လို့တယ်နော်အဲ့တော့ကိုယ့်ဘက်ကဘလောက်ထီအောင်မှန်တယ်လဲဘလောက်ထီအောင်သဘာဝကြည့်ရတယ်လဲကိုယ့်ရဲ့မျောလင့်ချက်တွေမျောမှန်းချက်တွေတောင်းဆိုချက်တွေဟာဘလောက်ထီအောင်မျှတတယ်လဲဘလောက်ထီအောင်ဘယ်တိုင်းတားထီအောင်ဖြစ်နိုင်တယ်လဲဆိုတာကိုနားလည်အောင်ကြိုးစားရမှာနော်တစ်ဖက်ကလူရဲ့သဘောထားတွေးခေါ်ယူဆမျောလင့်ချက်တောင်းဆိုချက်တွေကိုလည်းပဲ
ဘယ်လောက်ထိအောင်တဘာဝကြတယ်လဲမျှတာတယ်လဲဘယ်အဆင့်ထိအောင်ဖြစ်တင်တယ်လဲဒါကိုလည်းစဉ်းစားရမှာနော်အဲ့လိုစဉ်းစားပြီးဆိုတဲ့ကူကဘာဖြစ်လာမလဲဉာဏ်ပညာကြီးလာပြီနော်အဲ့တော့ပြဿနာဖြစ်လာလို့ရှိရင်အချင်းယူပြီးတော့တေချာစဉ်းစားမယ်ဆိုရင်ဉာဏ်ပညာကြီးလာတယ်နော်ပြီးတော့မျှတာတဲ့သဘောထားမျှတာတဲ့အမြင်ရလာတယ်သဘောထားကြီးလာတယ်နော်ဉာဏ်ပညာကြီးလာတယ်သဘောထားကြီးလာတယ်သဘောထားမှန်လာတယ်ဒါကိုယ့်ရဲ့တိုးတက်မှုနော်အင်မတန်ကြီးမားတဲ့တိုးတက်မှုနော်အသိဉာဏ်နဲ့စိတ်ထားတိုးတက်မှုကလောကမှာအကြီးမားဆုံးတိုးတက်မှုပဲလက်ဆံတိုးတက်တာယာတုတိုးတက်တာတကယ်တော့အကြီးမားဆုံးလို့မပြောနိုင်ဘူးနော် We need to understand that conflict is actually an outgrowth of diversity thatcan be utilized to clarify a relationship တော့ပေါင်းတဲ့ဆိုင်ရင်တစ်ခုမှာသဘောထားမတူတာရှိလာလို့ပြဿနာဖြစ်လာပြီဆိုရင်ဒီဟာဒီပင်ရင်နော်ဒီတူကိုသူပို့ပြီးတော့နားလည်မှုရဖို့ရအကြောင်းအထောက်ပံ့တစ်ခုဖြစ်တယ် to provide additional ways of thinking ပြီးတော့အရင်တော့ကမစဉ်းစားမိတာကိုစဉ်းစားဖို့ရအတွက်သူကအထောက်ပံ့ဖြစ်ပြန်တယ် and options for action that you may not have considered တော့လုံပုံလုံးကြီးလည်းပဲအရင်တော့ကမစဉ်းစားမိတဲ့လုံကြီးလုံဟန်လေးတွေစဉ်းစားမိအောင်ထောက်ပံ့ဖြစ်ပြန်တယ်ဒီလိုလုပ်ရင်သူနိုင်ငံနဲ့အဆင်မပြေဖြစ်ပြီအဲ့တော့ဘယ်လိုလုပ်ရင်ပိုကောင်းမလဲဘယ်လိုလုပ်ရင်သူ့အတွက်ကောကိုယ့်အတွက်ကောအဆင်ပြေမလဲဆိုတော့နီလာကိုရှာလို့ရတယ် and open up possibilities for improving a relationshipပြီးတော့ဒီလိုသဘောထားမတိုက်ဆိုင်လို့ပြဿနာဖြစ်ရတာကိုပဲအခြေခံပြီးတော့ရည်ရှိမှဆက်ဆံရေးပိုကောင်းလာအောင်နီလန်းကိုရှာလို့ရတယ်လမ်းนี่ဖွင့်သွားမယ်เนาะဒါအခုနောက်ပိုင်းမှာတော့ဖွင့်ဖွင့်ရဲ့ဘုရားမှာပိုပြီးတော့ဖြစ်လာတဲ့ကိစ္စတစ်ခုပါငယ်တုန်းကဒီဘုရားမဟုတ်တော့များပါတယ်ဒါပေမဲ့ညံမရှိဘူးအဲ့ဒီတစ်ခုကိုခွဲပြတော့သဘောပေါက်ဖို့မတန်လို့လေเนาะဘဟုတများပြီးတော့ညံမရှိတော့ကိုမှန်နေထင်မရမကညင်းတတ်တယ်နော်ပြကုတ်ကလည်းမှန်နေလို့ပဲထင်တယ်အဲ့ဒါတော်တော်ခက်တာပဲနော်အဲ့တော့တစ်ဖက်သားရဲ့အယူဆအတွေးခေါ်သဘောထားဘူးထက်မတွက်ဘူးထက်မစင်စားဘူးမှန်နေထင်နိုင်ရမယ်လို့ပဲယူဆတယ်ငါမှန်ရင်ငါနိုင်ရမယ်အဲ့တော့အမှန်နဲ့အနိုင်ကိုနှစ်ခုကိုတွဲထားလိုက်တယ်နော်အမှန်တော့မှန်တိုင်းအနိုင်ရမယ်လို့သဘောမထားသင့်ဘူးအနိုင်ရှုံးဆိုတာကိုလုံးဝထဲမစဉ်းစားတာအကောင်းဆုံးပဲနော်သူ့အတွက်လည်းအဆင်ပြေဖို့ကိုယ့်အတွက်လည်းအဆင်ပြေဖို့လောလောဆယ်မှာရခင်နှုံးပြည့်ပြည်လည်းမှုမရတော့မှရတန်လောက်လေးရအောင်ယူပြီးတော့တဖြည်းဖြည်းတဖြည်းဖြည်းဆွေးနွေးရင်းဆွေးနွေးနေပို့ပြီးတော့အဆင်ပြေတဲ့အဆင်ကိုရောက်သွားဖို့ဒါကိုမြှမ်းရမှာနော်အဲ့တော့ပထမအဆင်မှာကလေးကကိုလိုချင်လောက်ရခင်နှုံးပြည့်ကိုတောင်းဆိုတယ်တစ်ဖက်ကရခင်နှုံးပြည့်ကိုမလိုက်လျောနိုင်ဘူးမလိုက်လျောလိုက်နိုင်တယ်ဘာဖြစ်သွားလဲဆိုတော့တုံညာကိုရောက်သွားတယ်ဘာမှမရတော့သူလည်းဘာမှမရတော့ကိုလည်းဘာမှမရတော့လူတော်တော်များများဟာအဲ့ဒီအနိုင်ရှုံးဆိုတဲ့သဘောထားကိုအခြေခံပြီးတော့တယောက်တယောက်ဆက်ဆံကြတယ်လူနှစ်ယောက်တွေ့ရနေပြန်နဲ့ငါနိုင်သလားသူနိုင်သလားနော်အရေးကြီးဆုံးကဘာလဲဆိုတော့ငါနိုင်ရဖို့ဒီလိုသဘောထားလိုက်ကြတယ်နော်အဲ့တော့နိုင်တာလည်းမကောင်းဘူးရှုံးတာလည်းမကောင်းဘူးနော်အဲ့ဒါဘုရားဟောတယ်မှာဂတ်လိတ်တပုတ်ရှိတိတ်ကောင်းပါတယ်နော်ဇယံဝေရံပတဝတိနိုင်တဲ့လူမှာရံများတယ်တဲ့နော်ပြီးတော့ဒုက္ခတေတိပရာဇိတောရှုံးတဲ့လူဟာစိတ်ဆင်းရဲနေရတယ်တဲ့နော်ဥပတံတောဒုက္ခတေတိဟိတ်တောဇယပရာဇယံစိတ်ထမှာငြင်းချမ်းနေတဲ့လူဟာတော့တဲ့အနိုင်ရှုံးနှစ်ခုစလုံးကိုစွန့်ပြီးတော့ချမ်းချမ်းသာသာနေရတယ်အဲ့တော့ဒီတရားလေးတွေဟာဘုရားဟောတယ်မှာဖတ်ရတာတိတ်တန့်မှုရှိတယ်နော်ဒီဖုံးဖုံးကငယ်လေးကနည်းနည်းအငင်းခုန်တန်တယ်နော် aggressive ဖြစ်တယ်စိတ်ကြီးတယ်ဒေါသကြီးတယ်မာနလည်းကြီးတာပဲနော်ကောင်းတာတစ်ခုမှမပါဘူးမပါတော့တယောက်တယောက်ဆက်ဆံတဲ့နေရာမှာဒီအနိုင်ရှုံးဆိုတာကိုသိအသာပေးတယ်နော်အဲ့လိုအသာပေးတဲ့ခါကျတော့နောက်ဆုံးမိဘနဲ့တော့မှအနိုင်ရှုံးဆိုတဲ့ထိတ်တက်ရင်ဆိုင်မှုနော် confrontation ဆိုဖြစ်ရောတူနိုင်ကိုနိုင်ဆိုတဲ့သဘောမျိုးဖြစ်သွားပြီအဲ့ဒီတူနိုင်ကိုနိုင်ဆိုတဲ့သဘောထားထားလိုက်တာ ਨੇ တယောက်နိုင်နောက်တယောက်ကတော့ရှုံးတော့မှာပဲမကောင်းတော့ဘူးနော် win lose ဖြစ်နေပြီနော် win lose ကမကောင်းဘူး win win ကကောင်းတယ်
သူလည်းဆင်ပြေအောင်ကိုလည်းဆင်ပြေအောင်စဉ်းစားမှကောင်းပါလေ။နော်။အဲဒီလိုဘုရားဟောတဲ့တရားတွေနာတော်လေးဖတ်ရပြီးမှနည်းနည်းလေးသဘောထားလေးမှန်းလာတယ်။နော်။အမြင်လေးမှန်းလာပြီးတော့ပြန်စဉ်းစားတယ်အနိုင်ရှုံးမရှိအောင်လုပ်ရင်မဖြစ်ဘူးလားဆိုတာ။ဒီဘုရားဟောတရားတော်တွေကိုလေ့လာပြီးတဲ့နောက်မှာတော့ဒီဘုံဘုံရဲ့သဘောထားတွေနဲ့ပြောပုံစုံပုံလုပ်ပုံကံပုံတွေကအများကြီးပြောင်းသွားပါလေ။နော်။သူများကို attack လုပ်တဲ့စကားမျိုးမပြောချင်တော့ဘူး။အနိုင်ယူတဲ့စကားမျိုးမပြောချင်တော့ဘူး။ဒါကြောင့်ဘုံဘုံကဘုရားကိုအမတန်ကျေးဇူးတင်တာ။နော်။ဒီဘုရားဟောဒေသနာတော်တွေဘုရားဟောတရားတော်တွေဒီဘုရားဟောတဲ့ဒေသနာတော်တွေတရားတော်တွေကိုတဆင့်တင် जा ပေးတဲ့ဟောကြားပေးတဲ့ဆရာတော်တွေဒီဆရာတော်တွေဒီရဲ့ယေရှုဒီမြတ်စွာဘုရားရဲ့ယေရှုသာမရှိလို့ရှိရင်ဒီဖုံးဖုံးတော့တသက်လုံးအဲ့ဒီအငင်းခုံနဲ့ပဲဘွားကုံသွားလိမ့်မယ်လို့ထင်တယ် The way a particular conflict is both perceived and resolved must take into consideration the future of the relationship. ပြဿနာတစ်ခုဖြစ်လာပြီဆိုရင်ဒီပြဿနာကိုဖြေရှင်းတဲ့နေရာမှာဖြေရှင်းပုံဖြေရှင်းနည်းရမခက်ဘူးနော်အရေးအခက်ဆုံးကဘာလို့ဆိုတော့သဘောထားအခက်ဆုံးကသဘောထားပဲနော်အဲ့တော့သဘောထားပြီးသွားဖို့သဘောထားမှန်ဖို့အရေးကြီးတယ်အဲ့ဒီသဘောထားထဲမှာတစ်ခုထည့်စဉ်းစားမှာလဲဆိုတော့ဒီလူနဲ့ငါအရှိပြီးပြီးလေလေဆက်ဆံသွားနိုင်ရမယ်ဟောအခုအချိန်မှာသူနဲ့ငါနဲ့သဘောထားကွဲလဲလို့ပြဿနာတွေဖြစ်နေပြီမဲ့လည်းပဲသူနဲ့ငါနဲ့ကရေရှည်ဆက်ဆံသွားမယ့်သူတွေဖြစ်တယ်ရေရှည်မှာပို့ပြီးတော့အစဉ်ပြောင်းတယောက်ကတယောက်ပို့ပြီးတော့နားလည်အောင်ပို့ပြီးတော့လေးစားအောင်ပို့ပြီးတော့ကိုချင်းစာနိုင်အောင်လောလောဆယ်ဒီပြဿနာကိုအခြေခံပြီးတော့ကြိုးစားမယ်အဲ့တော့ပြဿနာဖြစ်လာခြင်းဒီပြင်ရင်တယောက်တယောက်ပို့ပြီးတော့နားလည်ဖို့ရအတွက်အကြောင်းအထောက်ပံ့ဖြစ်သွားပြီးတော့ရေရှိမှပို့ပြီးတော့အစဉ်ပြေဖို့ရအကြောင်းဖြစ်သွားမယ် The goal is not to defeat the other party and seize a temporary advantage ရေချက်ကတစ်ဖက်သားကိုရှုံးနေတော့အောင်လုပ်ပြီးတော့ကိုကအသာရအောင်လုပ်ဖို့မဟုတ်ဘူးနော် But to develop a sustainable resolution of the conflict နော်ဒီပြဿနာကိုလောလောဆယ်ပြည်လည်မှုတသက်မဟုတ်ဘူးရေရှည်ပြည်လည်မှု sustainable resolution ရေရှည်မှာသူနဲ့ကိုနဲ့အဆင်ပြေဖို့ပြဿနာကိုဖြေရှင်းတဲ့ခါမှာလည်းပဲခဏပြည်လည်ပြီးပြဿနာပြန်ပေါ်အောင်ဖြေရှင်းနေမျိုးမဟုတ်ဘဲနဲ့အရှိတဖြင့်ပြည်လည်တဲ့ဖြေရှင်းနေမျိုးဖြစ်ဖို့ made possible in part because an improvement in the relationship has been established အဲ့တော့သူနဲ့ကိုနဲ့ရည်ရှိမှဆက်ဆံရေးပြည်လည်အောင်ဆိုတဲ့သဘောထားမျိုးထားလို့ရှိရင်ကုဏာတွေကအားလုံးဖြစ်လာတော့တာနော်အဲ့တော့တစ်ဖက်သက်အနိုင်ရတဲ့ဖြစ်ရှင်ကြီးကိုမရှာတော့ဘူးနော်အဲ့တော့ပြဿနာကိုတကယ်ပြည်လည်ခြင်းနှစ်ဖက်စလုံးကျဉ်းတ်တဲ့အဖြေကိုရှာမှဖြစ်မယ်နော်တနည်းနည်းနဲ့ဥပမာမိဘဘက်ကဖြစ်ဖြစ်ပေါ့မိဘဆိုတော့လူကြီးသူတို့ကကိုကြိုးမွေးထောက်ပံ့ထားတယ်သူတို့ကကိုပညာသင်ပေးတယ်လေသူတို့နဲ့ကိုနဲ့အဆင်မပြေတဲ့ခါမှာမိဘအနေနဲ့ပေါ့နော်ငါတို့ကနင်တို့ကိုမွေးထားတာငါတို့ကနင်တို့ကိုကြွေးထားတာငါတို့ကနင်တို့ကိုပညာတင်ထားတာဒါကြောင့်မလို့ငါတို့ပြန်မပြောနဲ့တခေါက်မှပြန်မပြောနဲ့အဲ့လိုသဘောထားထားလိုက်ရင်မှားမယ်နော်ဒါမိဘဘက်ကမှားနိုင်တယ်ငါတို့ကဘဝပေးအချိန်တွေရကိုယ်ကံကြောင့်ကိုမိဘဖြစ်ရပြီနော်သူကလည်းပဲသူ့ကံကြောင့်သူကိုယ်စီမှာသားသမီးလာဖြစ်ပြီသူလည်းလူပဲကိုယ်လည်းလူပဲဘဝတန်တရားမှာဘသူအကြီးဘသူအငယ်ဆိုတာတကယ်တော့မရှိဘူးမိဘတလဲဖြစ်လိုက်တာသမီးတလဲဖြစ်လိုက်နဲ့တွန်းနေကြရတာเนาะအဲ့တော့သဘောထားချင်းမတည့်ဆိုင်တော့မှဒီလိုသဘောထားကြီးကြီးလေးထားပြီးတော့ရေရှည်ပြည်လည်မဲ့အဖြေကိုရှာမှဆိုရင်သူ့အကြကြီးတက်တက်လည်းရမှာမဟုတ်ဘူးကို့အကြကြီးတက်တက်လည်းရမှာတော့မဟုတ်ဘူးเนาะဒါပေမဲ့ကြားမှာတော့ပြည်လည်တဲ့အဖြေတခုတော့ရမှာအဲ့ဒါမှတန်ရေးကြည့်တာပဲ Many conflicts can serve as opportunitiesfor mutual growth if we develop and utilize positive constructive conflict resolution skills เนาะအဲ့တော့ကိုကအကောင်အပြုသဘောဆောင်တဲ့เนาะအကျိုးပြုနိုင်တဲ့ပြည်လည်အောင်ဖြစ်ရှင်းနိုင်တဲ့သဘောထားနဲ့နီလန်းကိုရှာပြီးတော့သုံးမယ်ဆိုရင်ဒီလိုပြဿနာဖြစ်ချင်းတည်ပြင်ရင်နှုတ်နှစ်ဖက်အတွက်စိတ်တက်ကောအတိညာမောတိုးတက်ဖို့ရင့်ကျက်ဖို့မြင့်မားဖို့မြင့်မြတ်ဖို့အကြောင်းဖြစ်လာမယ်နှုတ်စလုံးပို့ပြီးတော့အတိညာကြီးပြီးတော့ပို့ပြီးတော့လွတ်လပ်တဲ့လူတွေပို့ပြီးတော့အေးချမ်းတဲ့လူတွေဖြစ်လာမယ်နော် Indeed
conflict can serve as one of the engines of personal development. Ro pyatana phit da ko ye ko yi ko twei de ko ye atinyan de ko ye sait dat de ko ye pyo bun so mo lou ban kan mon de pu pro to tet phoya twe emada a ye ba de phit ya de khu bae ro te cha san na ji no di bon bon lo khan ngai rong a ku na bon bon pyo lo bae a nyin tan lo တငယ်ရင်နေစုမိအယူအဆတစ်ခုကိုညင်းတော့တာပဲတခါလေဘယ်လောက်ထိအောင်အငင်းတန်လဲဆိုရင်အယူအဆတစ်ခုကိုပြောလိုက်ပြီးတော့မင်းကြိုက်တဲ့ဘက်ကယူမင်းကမှန်တဲ့ဘက်ကယက်တီခြင်းနဲ့ယက်တီငါမှားတဲ့ဘက်ကနေယူလိုက်ညင်းရမယ်ဒီကိစ္စအောင်နော်လို့မှုန့်လဲပဲကြက်တယ်လို့ပေါ့ဟိုဘက်ဒီဘက်ယက်တယ်လို့ပြောမြန်လာအဲ့ညင်းနေရရင်ခြင်းနဲ့နော်ဒီဘိတ်လောက်ရတော့တိတ်ဝါဒနာပါတာအဲ့တော့အခုပြန်စမ်းစားကြည့်တော့ငငယ်တုန်းကတော်တော်လေးငငယ်ရွယ်တွေကတငယ်ချင်းတွေနဲ့အဲ့ဒါလိုညင်းခဲ့တဲ့အတွေ့အကြုံကြောင့်တခုခုကိုစမ်းစားတဲ့အခါမှာဒေါင်းစီအောင်စမ်းစားရတာပဲနော်ကိုယ့်ဘက်ကတစ်ဖက်တည်းမစမ်းစားတော့ဘူးဘယ်လိုလဲဆိုတော့တစ်ခါလေဒီနေရာဒီ point တစ်ခုပဲဒီအကြောင်းအရာတစ်ခုပဲကိုကမှန်တယ်ဆိုတဲ့ဘက်ကနေနေပြီးတော့နိုင်အောင်ညင်းတယ်ပြီးသွားပြီဆိုရင်ကဲငါကမှားတဲ့ဘက်ကနေမင်းကမှန်တဲ့ဘက်ကနေပြန်ညင်းရအောင်ဆိုတော့ပြန်ညင်းတာပဲအဲ့လိုညင်းတဲ့ခံမှာလည်းပဲထူးထူးဆန်းဆန်းတွေ့ရတာတွေကတခါလေနှစ်ဖက်စလုံးကနေကြည့်ရင်နှစ်ဖက်စလုံးမှန်တယ်လို့ထင်နေရတယ်။ဟောအဲ့လိုတွေကိုမိတ်ဆွေတကယ်ချင်းအများကြီးနဲ့အချိန်ပေါင်းများစွာနှစ်ပေါင်းများစွာအငင်းခုံလွတ်လာတဲ့အတွက်ကြောင့်အခုအခါမှာတခုခုကိုကြားလိုက်ရလို့ရှိရင်လောလောကူကူနဲ့မှားတယ်မှန်တယ်လို့မဆုံးဖြတ်တော့ဘူး။ခေါင်းအေးအေးနဲ့ဒေါင်းစီအောင်တေချာကြည့်တယ်။နောက်တစ်ခုကတော့အခုဗမာပြည်မှာတရားဟောလို့ရှိရင်ဒကာဒမတွေကညင်ညင်တဲကလေးကုလို့နာကြတယ်နော်ဘာမှပြန်ပြတော့စောတကမတက်ဘူးနော်အင်မတန်ယူသေးကြတယ်အင်မတန်လေးစားကြတာပေါ့နော်အနောက်နိုင်ငံမှာကြားတဲ့ခါကျတော့ပြီးခဲ့တဲ့15နှစ်လောက်ကဘုံဘုံအမေရိကကြွားဖို့သေးတာပေါ့နော်ဒီနှစ်လည်းနှစ်ဦးပိုင်းမှာဩစတြေးလျကြွားဖို့သေးတယ်ဟိုမှာကြတော့တရားဟောပြီးတဲ့နေ့တည်းပြန်နေသူတို့ကနိုင်တုံးမအောင်လိုက်ရေးတယ်ကြွားတယ်ရေးပြီးတော့မှတ်ထားပြီးတော့ဘာမေးစရာရှိလဲဆိုတော့လက်ထောင်ပြတော့အရှင်ဘုရားအခုနပြောတဲ့ချက်ကဟုတ်ရဲ့လားဘာအထောက်ထားရှိတယ်လဲဟုတ်တခွန်းပြီးတခွန်းစောရကတက်တယ်တယောက်နှစ်ယောက်မဟုတ်ဘူးတခါလေးတပြိုင်နဲ့လင်းအောင်ရတော့လက်ထောင်လာအဲခဏနေဦးပထမလက်ထောင်နဲ့လူကအရင်ပြောနောက်တစ်ခါဒုတိယလက်ထောင်နဲ့လူကအရင်ပြောဒုတိယပြောအဲ့လိုနဲ့သူတို့နဲ့အကြိတ်နေဒီဘိတ်သဘောမျိုးလုပ်ရတယ်ဟုတ်တလားမဟုတ်ဘူးလားဘာအထောက်ထားရှိလဲအဲ့တော့အဲ့ဒါလို့သူတို့ကအကျဉ်များစွာလူပေါင်းများစွာစောတကတက်နေကြတော့ဒီဘုံကတခုခုမပြောခင်ကလေးကခေါင်းပူနေအောင်တောင်းဆင်းနေအောင်စဉ်းစားတော့လားငါစကားငါလွယ်လွယ်နဲ့ပြောလို့မဖြစ်ဘူးနော်တကယ်တဘာဝကြရလားဘာအထောက်ထားရှိလဲဆိုတာစဉ်းစားရတော့မယ်နော်အဲ့တော့အမှတ်တမဲ့ဆိုရင်တော့ဘုမပြမာပဲဒီလိုပဲတခါတမတွေရရူတီလေးလေးစစတရားနာတာပေါ့အကျဉ်ရနေတော့ရောက်ခါစားဆိုတော့ဒီလူတွေတည့်ရိုင်းပါလားလို့ထင်တယ်နော်နောက်မယုံမသိမလိမစားပြောတာပေါ့ဒီလိုထင်တော့စိတ်ခုတယ်နော်နောက်ပိုင်းကျတော့သဘောပေါက်လာတဲ့ခါကျတော့ဒါကိုစိတ်မခုတော့ဘူးပြီးတော့သူတို့သဘောထားကိုလည်းတိသွားတာသူတို့ကမယုံသေးလို့မလေးစားလို့ဆောရကတက်တာမဟုတ်ဘူးသူတို့တကယ်သိခြင်းလို့ဆောရကတက်နေတာနော်အဲ့တော့သူတို့ကိုတကယ်သိအောင်နားလည်အောင်တေးသေးချာချာအကြောင်းနဲ့အကျိုးနဲ့စာပေအထောက်ထားသဘောဝအထောက်ထားတွေနဲ့ပြောတဲ့ခါကျတော့တေးချာနာပြီးတော့သူတို့မှတ်သားတယ်တကယ်လည်းလုပ်တယ်ပြီးတော့လည်းပဲရိုးရိုးသားသားလှိုင်းလှိုင်းလေးလေးကျေးဇူးတင်တယ်သူ Thank you very much ဆိုတော့တကယ်ကိုရင်းနဲ့နှလုံးထဲကနေပြောလာတယ်ပြောလာတော့ကိုယ့်ကိုအဲ့လို confront လုပ်တဲ့လူဟာအမှန်တော့ကိုယ့်ကိုအကျိုးပြုနေတာနော်ပို့ပြီးတော့စဉ်းစားအောင်သူကလုပ်ပေးနေတာအကြိမ်သာဖုံဖုံအနောက်နိုင်ငံလူနိုင်ငံမျိုးကိုမရောက်ခဲ့ဘူးလို့ရှိရင်ကိုယ့်ကိုတောင်းစီအောင်မိကွန်းနေအမျိုးမျိုးမေးတဲ့လူတွေနဲ့မတွေ့ခဲ့ရလို့ရှိရင်အခုလောက်စဉ်းစားတတ်မှာမဟုတ်ဘူးအဲ့ဒါသူတို့ရဲ့ကျေးဇူးပဲနော်အဲ့တော့ကိုယ့်ကို confront လုပ်တဲ့လူလောကမှာရှိမှဖြစ်မယ်မရှိရင်မတို့တက်ဘူးကိုပြောသမျှကိုခေါင်းညှိပြီးတော့နားထောင်နေတဲ့လူကိုပြောသမျှကိုမှန်ပါဖျားလို့ပြောတဲ့လူတွေကြားထဲမှာနေရတာလွယ်လုံးအားကြီးလုံးတော့အီချင်းမထွက်တော့ဘူးနော်အဲ့တော့ဒီကတကကြီးဒီကမကြီးတွေကတော့ဘုံဘုံရဲ့အီချင်းကိုကိုယ်ထွက်လာအောင်မလုပ်နိုင်ကြဘူးမမေးကြပဲဘူးနော်ဟိုအနောက်နိုင်ငံကကြတော့တော်တော်ပင်ပန်းပါတယ်သူတို့ကိုပြောရတာနော်ဒါကြောင့်ဒါ personal development အတွက်အင်မတန်အရေးပါပါတယ်။ကြောင့်တားသမီးကဖြစ်ဖြစ်ကိုယ်တပည့်ကဖြစ်ဖြစ်ကိုယ်ကိုပြန်ပြီးတော့မိကွန်းထုတ်လာရင်သ
တို့စိတ်မဆိုးပါနဲ့တို့သိချင်းလုံးမေးတာဖြစ်မယ်ပြီးတော့တို့မေးတာကိုကိုကတေချာစဉ်းစားပြီးတော့သဘောထားကြီးကြီးနဲ့မြန်မြန်တက်တာနဲ့တဘာဝကြအောင်ပြန်ပြီးတော့အဖြေရှာပေးရတာကကကိုယ့်ရဲ့တိုးတက်မှုလည်းဖြစ်တယ်လို့တို့တွေလည်းတိုးတက်မှုဖြစ်သွားပြီအဲ့တော့မေးတက်မှဖြေတက်မှလောကကြီးကတိုးတက်မယ်ဘာမှဘီမှကြတော့ကြောင်းကြီးကြောင်းသားတွေလည်းဒီလိုပဲတိတ်မမေးကြအောင်မဆွေးနွေးကြအောင် debate မလုပ်ဘူးနော် debate လုပ်ရင်ရိုင်းနေလို့ယူဆတယ်နော်မလုပ်ကြတဲ့အတွက်ကြောင့်အတွေးခေါ်ဘက်ကတောင်းမစီဘူးလို့ဆိုရမယ်တမယိုးကြမှန်တယ်လို့မှတ်ထားပြီးသားအတိုင်းပဲသွားတော့တာပဲနော်အဲ့တော့ personal development and social evolution လူများစုအဲ့လိုတုံးတဲ့သူအကျိတ်နဲ့သဘောထားကြီးကြီးနဲ့ဆွေးနွေးကြမယ်ဆိုရင်လူအတန်းဝိုင်းကြီးတစ်ခုလုံးတိုးတက်လာမယ်နော် generating opportunities to learn from နော်သူတို့စီကပညာတွေရနေတာနော်သူတို့မေးလို့မေးခွန်းတွေကနေပညာရတာပုံပုံကိုမေးခွန်းကောင်းကောင်းလေးတစ်ခုမေးလိုက်လို့ရှိရင်တိတ်သဘောကျတယ်တိတ်ကျေစုတင်တယ်တခါလေသူတို့ပြောရတော့တာအဲ့ဒီမေးခွန်းကိုဆရာကလေးနဲ့ရေးပြီးတော့မေးပါပျောက်သွားမှဆိုလို့နော်တချို့ဆိုရင်တော့recording လောက်ထားလို့မှတ်မိပါတယ်เนาะသူတို့စီကပညာရတယ်เนาะအဲ့တော့ opportunities to learn from and adapt to the diversities and differences that are natural and healthy characteristics of our society အဲ့တော့သူစီကပညာရတယ်ကိုနေသူနဲ့ယူဆမတူတဲ့ခါမှာသူ့ပဲကိုယ်ပဲမျှပြီးတော့တွေ့တဲ့ခါကျတော့ပို့ပြီးတော့သဘာဝကျတယ်အမြင်ကိုရလာတယ်ဒါ adapt လုပ်သွားတာပဲเนาะကိုယ်လုံးပုံကံပုံပြောပုံဆိုပုံမှားနေလည်းပဲနည်းနည်းလေးပြင်လဲရတယ်ကို့အတွက်အမှန်ကြိုးများသွားပြီနော်အဲ့တော့အဲ့လိုမတူညီမှုတွေကပဲပညာရတယ်ပြီးတော့အဲ့လိုမတူညီမှုဟာတဘာဝလည်းကြားတယ် natural ဖြစ်တယ်နော် and healthy characteristics ပို့ပြီးတော့ကြားမာစေတဲ့သဘောရှိတယ်နော်အကျိုးပြုတယ် healthy ဆိုရင်တနည်းအားဖြင့်အတိတ်ပဲပြောမှာဆိုနော်အမှန်တန်အကျိုးရှိပါတယ်ဒါကြောင့်အယူဆမတူတာသဘောထားမတူတာအမြင်မတူတာအကြိုက်မတူတာဟာကောင်းတယ်မတူတိုင်းတယောက်မှားပြီးတယောက်မှန်တယ်လို့ပြောလို့မရဘူးနော်မတူတိုင်းအမှားအမှန်လို့ဆုံးဖြတ်လို့မရဘူးမတူပေမဲ့နှစ်ဖက်စလုံးကမှန်ရင်လည်းမှန်နေမှာပဲနော် conflict can bring out into the open alternative ways of thinking and behaving ပြဿနာဖြစ်လာလို့ပဋိပက္ခဖြစ်လာလို့ရှိရင်နောက်တမျိုးဘယ်လိုစဉ်းစားရင်ရတယ်လဲနောက်တနည်းဘယ်လိုလုပ်ရင်ရမလဲဆိုတဲ့နီးလန်းနေရတယ်ဟုတ်တိတ်ကောင်းတာပဲ it can challenge us to manage our lives in ways that utilize our differences for mutual growth and benefit နောက်နှစ်ဖက်စလုံးတိုးတက်မှုကြီးပွားမှုရှိအောင်နောက်နှစ်ဖက်စလုံးအကျိုးများအောင်ဒီမတူညီမှုကပဲသူ့ကိုအတုံးချခြင်းအားဖြင့်အကျိုးပြုလိုက်တယ်နော်အဲ့တော့အဲ့လိုရှုထောက်ကနေကြည့်လိုက်ရင်နော်သဘောထားတစ်မျိုးပြောင်းသွားတော့အမြင်တစ်မျိုးပြောင်းသွားတော့ပြဿနာဖြစ်ရင်စိတ်ညစ်စရာကြီးပါလို့မတွေးတော့ဘူးနော်ပြဿနာဖြစ်ပြီဆိုရင်ညာအများကြီးထွားတော့မယ်ပို့ပြီးတော့နားလေလွားတော့မယ်နော်ပို့ပြီးတော့ကောင်းတဲ့လုံနည်းကင်နည်းတွေကိုရအောင်ရှာတော့မယ်စမ်းကြည့်ရတော့မယ်နော်ဒါကြောင့် we are working together to improve our relationshipand to deal with our differences ပြဿနာဖြစ်လာလို့သဘောထားမတိုက်ဆိုင်လို့အငြင်းကုန်ဖြစ်ရပြီဆိုရင်ဒီဟာကိုယ့်ရဲ့မတူညီမှုကိုအခြေခံပြီးတော့ဆက်ဆံရေးကိုပိုကောင်းအောင်လုပ်ဖို့ပဲတော့များသောအားဖြင့်ပြဿနာဖြစ်လာရင်ဥပမာအထူးသဖြင့်လူကြီးနဲ့လူငယ်ဆိုတော့မိဘနဲ့ဒါသမီးဆရာနဲ့တပည့်အထက်လူကြီးနဲ့အောက်လူကြီးနဲ့ပြဿနာဖြစ်ပြီးဆိုရင်ဘာဖြစ်တတ်လဲဆိုတော့အဖြေဘယ်လိုပေးမလဲလူကြီးကသူအနိုင်ရမှကြိုက်တယ်နော်ဒါလူကြီးတွေကိုပြစ်တင်လို့လည်းမထင်ပါနဲ့ဘုံဘုံလည်းလူကြီးတွေမှပါနေပါပြီနော်အဲ့ဒီသဘောထားကိုတေချာပြန်ဆန်းစစ်ဖို့လိုတယ်လူငယ်ကိုလေးလေးဆက်စားဆက်ဆံဖို့ဆွေးနွေးပေးဖို့တို့မှာအသက်ငယ်သေးတယ်အတွေ့အကြုံနည်းသေးတယ်ပညာဗဟုသနည်းသေးတယ်တို့ကတနေ့လူကြီးဖြစ်လာရမှာနော်ဒါကြောင့်ငယ်တဲ့တွေကိုတစ်ဖက်သက်အနိုင်မယူပါနဲ့ညဏ်ညာတာတာလေးနဲ့ဆွေးနွေးပေးပါနော်အဲ့တော့အနိုင်ရင်ဘာဖြစ်လဲဆိုတော့နော်
scoring a victory, defeating the opponent, proving how right you are and how wrong the other party is. เนาะแล้วปฏิบัติผิดไหลไปลุกขึ้นเลยสรุปโกก็อนัญญะจินเนี่ยตะเพ็ดตาหูชုံးนิ่งตัวสิจินเนี่ยงาหมั่นเนี่ยนิ้มม้าเลยสรุปเอาทอดทาปะไล่จินเอ้อ A conflict becomes a battle to win. ปฏิบัติผิดไหลปฏิบัติผิดไหลดาตูนายงาไหนอเจ่งเนี่ยไต่ปวยยี้ผิดตัวเลยเอ้อมากาวมู To struggle to gain advantage in the relationship. Or to attain dominance in the relationship. The person using the conquest approach tries to weaken the other party. Assuming that the other party's weakness will somehow make his or her own strength greater. If the conflict is within a family, the family unit suffers a blow to its cohesiveness. And to the full participation of its members. What goes around comes around. What goes around comes around. If the conflict is within the workplace, the conquest approach creates needless and damaging power struggles and overall inefficiency. One is insecure in his or her beliefs and cannot allow the test of differing beliefs. Mamma Musu, Adi Mamma Nai Podoma Jalu,
အမေးမခံဘူးနော်မမေးနဲ့ဆိုတာမျိုးပိတ်ထားတတ်တယ်နော်အဲ့တော့ဥပမာဒီပုံမုံနဲ့ပတ်သက်တဲ့ဓာတ်ရဲ့ပတ်သက်တဲ့ကိစ္စပဲဆိုပါဆိုပုံမုံကမြတ်စွာဘုရားဟောတဲ့တရားတော်တွေကိုတရားလေ့လာတယ်စိတ်ဝင်စားတယ်အားထုတ်ကြည့်တယ်နော်အားထုတ်ကြည့်ပြီးတော့အခုအနောက်နိုင်ငံဝင်သွားတယ်ဟိုကြတဲ့ခါသူတို့မင်းကြိုက်တယ်မင်းပါဘာလို့လဲဆိုတော့လက်တွေ့လို့ရင်တကယ်လက်တွေ့အထောက်ထားပြနိုင်တဲ့တရားဖြစ်တယ်နော်ဒါတော့တရားကုံတော်တွေမှာပါတယ်နော်အာကာလီကောအဟိပတိကောနော်ဩပနိယိကောနော်တန်တိဋ္ဌိကောအာကာလီကောအဟိပတိကောလာပါစမ်းကြည့်ပါနော်အမေးစမ်းခံရတယ်နော်တခါကြီးတို့ပြောတာတွေကိုတစင်ပြန်ကြားတာတမျိုးလုံးတားစရာကောင်းပါလေတရားတိတ်ခရီးနဲ့ထောင်ပြီးတော့လဲကြိုးစားပြီးတရားထုတ်နေကြတယ်လို့သိရတာအင်မတန်ဝန်တာဖို့ကောင်းပါလေတချို့လူတွေကတရားထုတ်တာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ရမှန်းကိုမသိလို့အာမထုတ်ဖြစ်ကြဘူးဒုစွန်းဒစကြားလို့အာထုတ်ဖြစ်သွားတယ်ဆိုရင်ပဲအင်မတန်ဝန်တာစရာကောင်းပါလေအာထုတ်ဖူးတဲ့လူတွေကအမှတ်ဖူးတဲ့လူတွေကိုတန်နေတဲ့နီးနဲ့အကူအညီထပ်ပံပေးတာလေအင်မတန်ဝန်တာစရာကောင်းပါလေတချို့လူတွေကအချိန်မရှိလို့တရားကိုအမှတ်ထုတ်နိုင်ဘူးလို့ပြောကြတယ်ဟုတ်တော့လေတနည်းအားဖြင့်တော့ဟုတ်ပါတယ်ခုခေတ်ကအလွန်အလုံးများကြတဲ့ခေတ်ကိုလူတွေကမိုးလင်းကနေမိုးချုပ်သည့်အပြေးလွှားသွားနေကြတာကိုမျက်မြင်ဖြစ်နေတော့တခါတလေကြည့်ပြီးတော့တော်တော်ပဲတနာပါတယ်ရှိခေတ်ကလည်းမတူတော့ဘူးရှိခိကအေးချမ်းချမ်းနေနိုင်ကြတယ်ခုခိကဘယ်သူမှအေးချမ်းချမ်းမနေနိုင်ကြဘူးဒါကြောင့်အလုတ်တွေများလို့တဲ့လိုဝင်းလင်းကမိုးချုပ်အပြေးလွှားသွားနေကြတာကိုမြင်ရတာကိုကပဲဒီလူတွေဟာကြားလေးလေးစိတ်ပင်ပန်းလေးလေးကိုပင်ပန်းလေးလေးဖြစ်တော့မှာပဲလို့မှန်းလို့ရပါတယ်အဲ့ဒီလိုစိတ်ပင်ပန်းစရာကိုပင်ပန်းစရာရှင်းနေခြင်းကြောင့်ကိုပဲတရားထုတ်မှဖြစ်တော့မှာတရားကိုတနည်းနည်းနဲ့အားထုတ်တယ်ဆိုရင်ပဲနည်းနည်းတော့စိတ်ပင်ပန်းမှုကိုယ်ပင်ပန်းမှုတက်တာသွားမှာပါဒါပေမဲ့တချို့ဒကာဒကမတွေကိုမေးကြည့်တော့ဒကာကြီးတို့ဒကာမကြီးတို့တရားအထုတ်ဖြစ်သလားမေးကြည့်တော့အလုတ်များလုံးလို့ဗျာတပည့်တော်တို့တရားထုတ်ဖို့အချိန်မရဘူးတဲ့အဲ့ဒါလို့အချိန်မရဘူးဆိုတဲ့လူတွေကိုမှတ်သားစရာလေးနည်းယူစရာလေးတစ်ခုပြောပြခြင်းနဲ့ပြီးခဲ့တဲ့တပတ်လောက်တုန်းကဒကာကြီးတယောက်အိမ်ကိုကြတော့အဲ့ဒီဒကာကြီးကစာအုပ်လေးတုပ်ပြတယ်အဲ့ဒီစာအုပ်ကိုတီးပြတာကတိပိဋကဒရမင်းကွန်းဆရာတော်ဘုရားကြီးသူကိုယ်တိုင်ရေးတာတော့မဟုတ်ပါဘူးဒကာတယောက်ကရေးတဲ့စာအုပ်ကိုဆရာတော်ကြီးကိုတီးပြပေးဖို့လျှောက်ထားတာအဲ့ဒီတော့အများသိကြတဲ့အတိုင်းပဲဆရာတော်ကြီးမှသာသနာတော်ဝင်တွေအလုံးများတယ်အားလတ်တဲ့အချင်းဆိုတာမရှိပါဘူးဆရာကြီးကိုယ်တိုင်ညီတန်းထက်မှဘယ်လိုရေးထားလဲဆိုရင်တချို့ဆေးလေးတောက်ကိုးဝါးကြတဲ့ဒကာတော်မတွေဟာအလုတ်လွန်များတဲ့ကြားကမရမကအချိန်လူပြီးတော့ဆေးလေးတောက်ကိုးဝါးကြတာကိုအတူယူအားကြပြီးတော့တဲ့တင်းချစဉ်းစားကြနော်ဆရာကြီးကဆေးလေးတောက်ကိုးဝါးကြတဲ့လူတွေကိုအပြစ်တင်တာမဟုတ်ဘူးနော်အပြစ်တွေစကားပြောတာမဟုတ်ဘူးသူတို့အဲ့ဒီလိုစိလေးတောက်ကွန်းဝါကြတာကိုအတူယူအားကြပြီးတော့သာသနာတော်ဝင်တွေအများကြီးထမ်းဆောင်နေကြရတဲ့ကြားကမလွန်ဆန်းလို့အသင်းအတွက်အရရအနေတွေကိုကြွပြီးတော့တရားဟောရည်စက်ချတဲ့တော်ဝင်တွေကိုထမ်းဆောင်နေတဲ့ကြားကခရီးသွားရင်ရသမျှအချင်းလေးကိုလူပြီးတော့ဒီစာအုပ်ကိုတီးပြတ်ပေးလိုက်ပါတယ်တဲ့ဒီတန်းကတော့အရှည်ကြီးပါပဲဒါပေမဲ့ဒီပိုက်ကလေးကိုဒကာကြီးတောက်ကဖတ်ပြတာကိုကြားတော့ဆရာတော်ကြီးကိုပူပြီးကြည်ညိုသွားတယ်ဒီလောက်တာဝန်တွေများတဲ့ကြားတဲ့ကဒကာတယောက်ကသူရဲ့စာအုပ်ကိုတီးပြပေးပါဆိုတာကိုအလုံများလို့မတတ်နိုင်တော့ဘူးဆိုပြီးမငင်းလိုက်ဘူးအင်မတန်အလုံများတဲ့ကြားကခရီးသွားနေရင်ရသမျှ10မိနစ်15မိနစ်အချိန်လေးတွေကိုအသုံးချပြီးတော့ဒီလောက်ထူတဲ့စာအုပ်ကြီးကိုတီးဖြတ်ပေးလိုက်တယ်စီလိတခါတော့ရင်ထားပါတော့5မိနစ်10မိနစ်
15 မိနစ်အဲ့ဒီ5မိနစ်10မိနစ်အချိန်ဟာတကယ်တန်ဖို့ရှိရှိအကျုံးအုံချတ်တတ်မယ်ဆိုရင်အများကြီးအကျိုးများတယ်ခီးရောက်တယ်တန်ဖို့ရှိရှိအုံမချတ်တန်ရင်ဒီ5မိနစ်10မိနစ်ဟာဒီလိုပဲကုန်သွားမှာပဲအချိန်မရှိဘူးဆိုပြီးတော့တရားမထုတ်ဖြစ်ကြတဲ့လူတွေကိုဖြစ်တဲ့နည်းနဲ့တရားထုတ်ပြအောင်ကြုံတိုင်းကြုံတိုင်းတိုက်တွန်းရပါတယ်နည်းနည်းလို့ရင်နည်းနည်းအကျိုးရှိတာတော့အမှန်ပဲတချို့ကတော့စိတ်ကူးထဲမှာရင်မှန်းချက်အင်တန်ကြီးတယ်ဘယ်ချိန်ဘယ်ခါကြာရင်ငါတော့အားလုံးကိုထားခဲ့ပြီးတော့လွတ်လွတ်ကျွတ်ကျွတ်တနေရာကိုသွားပြီးတရားထုတ်မယ်လို့မှန်းကြတယ်အဲ့ဒါလို့လွတ်လွတ်ကျွတ်ကျွတ်တနေရာမှာသွားပြီးတော့လနဲ့ချီပြီးနှစ်နဲ့ချီပြီးတရားထုတ်နိုင်မယ်ဆိုရင်အင်တန်ကောင်းပါတယ်တို့တော့အနာဂတ်အတွက်အဲ့ဒါလို့မျှော်မှန်းချက်ကြီးကြီးထားတာဟာတကယ်ဖြစ်မယ်လို့တရားပေါက်ပြောနိုင်သလားမပြောနိုင်ဘူးနော်ဘယ်နေ့ဘယ်နေရာမှာဘာကြောင့်သိမယ်ဆိုတာတော့မသိနိုင်ဘူးကျမ်းမာရေးအချိန်တွေကလည်းဘယ်လိုဖြစ်လာမလဲမပြောနိုင်ဘူးနောက်9နှစ်ကြာမှ10နှစ်ကြာမှပင်စင်ယူပြီးမှအဲ့ဒီလိုတချို့ကတွေ့ကြတယ်နော်တော်တော်များများကပင်စင်ယူပြီးရင်ဘာမှမလုပ်နိုင်တော့ပါဘူးကျမ်းမာရေးကမကောင်းတော့ဘူးပြစ်စစ်ပါမှာရတဲ့လောက်ကိုနည်းနည်းဖြစ်ဖြစ်လုပ်တဲ့လူဟာအနာဂတ်မှာအခြေအနေပြေးလာလို့ရှိရင်ပိုပြီးလုံနိုင်ပါလိမ့်မယ်ပြစ်စုံပါမှာရသမျှအချိန်5မိနစ်10မိနစ်ကအစဒါဝတ္တမှုရှိရှိအသုံးမချနိုင်ရင်သူစိတ်ကူးရင်မြုံမှန်းထားပေမဲ့အဲ့ဒီအနာဂတ်ဆိုတာကိုရောက်လာတဲ့အခါမှာသူ့မှာအကြောင်းပြရစရာတွေအများကြီးနဲ့မအားဘူးလို့ပဲပြောမှာပဲအဲ့ဒီအချက်ကိုတိတိကျကျသဘောပေါက်စေချင်တယ်နည်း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 စဉ်းစားစေချင်တယ်လူဟာအချိန်ကိုရွှေ့ဆိုင်တတ်တဲ့တတော်ပါတခုခုကိုလောက်เสียရှိရင်နောက်မှပေါ့နောက်မှပေါ့ဆိုပြီးအချိန်ကိုအင်မတန်ရွှေ့တတ်တယ်အဲ့ဒီအချိန်ရွှေ့တတ်တဲ့အချိန်ကိုအခုကစပြီးချက်ချင်းပယ်ဖျောက်လိုက်ပါတရားအားထုတ်ခြင်းနဲ့ဆိုရင်အခုအားထုတ်ပါရတဲ့လောက်ပေါ့ဒီလောက်လေးနဲ့ဘာခီးရောက်မှလဲလို့ပြောကြတယ်အရေးကြီးတာကစမိဖို့စမိပြီးရင်နည်းနည်းဖြစ်ဖြစ်မှန်မှန်လုပ်ဖို့ပြီးတော့အချိန်တွေရပို့ပို့ပြီးလှုပ်သွားဖို့ပါနောက်တစ်ချက်စဉ်းစားသင့်တာကအလုပ်သိပ်များတာကိုအချိန်မလောက်တာကို time stress လို့ခေါ်တယ်အလုပ်များလွန်းလို့အချိန်မရှိဘူးအချိန်ကိုအင်မတန်လုပ်နေရတယ်နော်အဲ့ဒါကို time stress လို့ခေါ်တယ်ဘာဖြစ်လို့ခေါ်ရလဲဆိုရင်အချိန်ကြောင့်ပင်ပန်းတာဘူးတချို့လူတွေမှာလုတ်เสียရမရှိလို့မိုးလေးကမိုးချုပ်တီထိုင်းနေရလူတွေရှိတယ်အကြောင်းကြောင်းပေါ့လေသူတို့မှာစားဖို့နေပြည့်စုံတယ်ဘယ်မှအပြင်းနဲ့သွားเสียရမရှိဘာမှလုတ်เสียလည်းမရှိဘူးကိုယ့်အိမ်မှာပဲကိုနေရတယ်တချို့အသက်နည်းနည်းကြီးသွားလို့တားတွေတမိတွေကထောက်ပံ့ပေးထားတယ်အိမ်မှာတနေ့လုံးထိုင်းနေရတယ်တချို့အဲ့လိုတကာကြီးတွေကဘယ်လိုပြောလဲဆိုရင်တနေ့တနေ့အချိန်တွေကိုဘယ်လိုကုန်အမှန်တော့မသိဘူးတဲ့မနေ့လင်းလာရင်စိတ်ညစ်လာပြီ။ဘာလို့လဲဆိုရင်ဒီနေ့ကစရပြန်ပြီ။အချိန်တွေကမကုန်နိုင်ဘူးတဲ့။လုတ်เสียရလည်းမရှိဘူး။မနေ့လင်းလာရင်သားတွေတမိတွေကအလုပ်သွားကြပြီ။အိမ်မတယောက်ထဲကျန်နေရစ်တယ်။အပြင်လည်းမသွားရဲမသွားတတ်တော့အိမ်တကားကြီးပိတ်ပြီးတယောက်ထဲနေရတယ်။ညနေစောင်းရောက်လာရင်တော့နည်းနည်းပျော်လာတယ်။အပြင်သွားတဲ့သားသမီးတွေပြန်လာတော့မယ်။ကျောင်းသွားတဲ့မိကြီးတွေပြန်လာတော့မယ်။သူတို့ကိုဖော်လို့ရတာသူတို့အပြင်သွားကြတော့အိမ်မှာအဖို့မရှိဘူးတရားအုပ်ထဲပြင်းနေလားအဲ့ဒါကိုလည်း time stress လို့ခေါ်တယ်အချိန်တွေများလုံးပြီးတော့ဘာလို့မှမသိလို့ပင်ပန်းနေလားဘာဖြစ်လဲဆိုတော့သူ့မှာအချိန်တွေပိုနေလို့ဘာလို့မှမသိတာနဲ့ပဲစိတ်ပင်ပန်းနေရတာအဲ့ဒါနှစ်ခုစလုံးတွေ့သက်တာဘုံနိလန်းကတတိနဲ့ပြစ်ပန်းတည်တည်နေခြင်းဖြစ်တယ်အချိန်မရတော့အောင်အလုပ်များတဲ့သူကဘယ်လိုလုပ်သက်သာမှလဲဆိုတော့ကိုယ့်ဟာကိုမသိပဲနဲ့အပိုတွေလုပ်နေတာတွေရှိတယ်ကိုယ့်ဟာကိုတော့အပိုလုပ်လို့မထင်ဘူးအလုပ်ပိုတွေအများကြီးလုပ်နေကြတယ်စကားပိုတွေအများကြီးပြောတယ်တကယ်အရေးမကြီးတာတွေအပြင်းမြေစာတွေလည်းဖတ်နေတယ်စားစရာတောက်စရာလည်းဒီလိုပဲအပိုတွေစားကြတယ်အလုပ်ပိုကြောင့်အချိန်တွေအများကြီးကုန်သွားတယ်နောက်တစ်ခုကလည်း
အလုံးများလို့စိတ်ရှုပ်တာနဲ့တခါတလေဘာလို့အမှန်မသိပဲအချိန်တွေကြာတတ်တယ်တခုခုကိုဆုံးဖြတ်ချက်မချနိုင်ဘူးမဆုံးဖြတ်နိုင်ဘူးတခါလေကြတော့လဲလှုပ်ရှားကတော့ခုချက်ချင်းလို့လို့မဖြစ်ဘူးအချိန်ခဏဆောင့်ရတယ်နိုင်ရွယ်တနိုင်တရက်နှစ်ရက်စသည်ဖြင့်ကြာချင်းလဲကြာမယ်ဒီကြားထဲမှာစိတ်ကမအားဘူးလူကတော့အားနေတယ်အဲ့ဒီလှုပ်ရှားကဘယ်လိုလုပ်ရင်ကောင်းမလဲ ဘယ်လိုရင်ကောင်းမလဲလို့ထပ်ခါထပ်ခါစဉ်းစားနေတယ်သူကသူတော့အဲ့ဒီလိုစဉ်းစားတာကိုသူအလုပ်လုပ်နေတယ်လို့ထင်နေတာဒီချိန်မှာသူမအားဘူးငါမအားဘူးငါလှုပ်ရှားကိုထိုင်စဉ်းစားနေတယ်လို့ဒီလိုထင်နေတာနော်ပြစ်စုံပါမှာစိတ်ကိုထားတတ်တဲ့အလေးချိန်များလာရင်အဲ့ဒီလိုဟာအလိုလိုပဲအပိုကိစ္စတွေကိုလျှော့တက်လာတယ်အပိုစကားပြောတာတွေအပိုခီးတွားတာတွေအကျိုးမရှိဘဲနဲ့ထိုင်တွေးပြီးပူပန်နေတာတွေ ဒါလေးလဲရော့သွားတယ်စိတ်ကပိုးရှင်းလာတဲ့အတွက်တခုခုကိုလှုပ်ရှားရှိလို့စဉ်းစားရမယ်ဆိုရင်သူသိတ်အချင်းကြာကြာစဉ်းစားမနေဘူးခြေထုံချတုံဖြစ်ပြီးအချင်းမကုန်ဘူးတတိရှိလို့တမာတိလဲကောင်းလာတဲ့ခါစိတ်လဲကြည်လင်အေးချမ်းလာတဲ့ခါမှာလှုပ်ရှားကိစ္စတခုခုရှိလို့အေးစစ်စစ်အာရုံပြုတ်လိုက်ရင်ဘယ်ကိစ္စဘယ်လိုလုပ်ရင်ကောင်းမလဲဆိုတာလောလောကူကူနဲ့လင်းလင်းမယားအဖြေထွက်လာတယ်အဲ့ဒါကိ
အလုံးလုံးเสียမှာရှိလို့ဒီနေ့တနေ့ဘယ်လိုကုန်းအောင်မှာမသိသူကလည်းအချိန်တွေကလည်းကုန်ခဲလိုက်တာကုန်ခဲလိုက်တာနဲ့စိတ်ပင်ပန်းနေတယ်အဲ့ဒါတွေတွေးပဲနဲ့ပြစ်စုပန်တဲ့တဲ့ပဲတရားထိုင်နေမယ်သူမဟုတ်စဉ္ညာရှောက်ပြီးတရားမှတ်နေမယ်ဘာပဲဖြစ်ဖြစ်အလုပ်တစ်ခုခုကိုလုပ်နေမယ်လုပ်နေရင်လည်းတတိကအပီလုပ်နေမယ်ဆိုရင်အချိန်တွေဘယ်လိုကုန်လို့ကုန်သွားမှာတိလိုက်မှာမဟုတ်
Adalu, tu dia li tu mah bini le dia dua jang. Tari, demi ri, mi ri, pian dua lu, jang dua lu, lu dua jalu. Ima dia out dia jang kere, luji mibar lima. Apa melu, angin ni le sila macam cedau. Degu le ati jang le, pih ni rau. Tu era ri dua mibu cemia rau. Alu mesir dia lu ah, asin, thay, biro dua ni rau. Adi dua ya, dua ramai mana? Lu dia dua mibu alu lu, sedia energi dua. สิดะเองหาเลยอะหมายยี้กုံซงตัวดาเนาะเออตัวไอ้ตัวแท้มาเงมอพี่တော့มณีเว้เนี่ยขึ้นในเดี๋ยวยะเนี่ยเดี๋ยวปิสุปันเตะได้มาตริกาปีนี่มั้ยส่วนเองสิทธิ์เป็นมาหมดไม่ใช่หรอกกูสิทธิ์จริงๆเลยเอ๊ะชิญญะเนี่ยตริกากုံตัวมั้ยกูบ่อาฉินนี่ไม่รู้เว้ชินนี่อลุหมายลงลูกอาฉินไม่หลอกลูกเป็นมาเนี่ยดูเว้ဖြစ်สิรู้เสียไม่ใช่ลูกตินๆไม่รู้กูอ่ะมาไม่ติดได้เว้ဖြစ်สิ ပြစ်စုပန်တဲ့တဲ့နေဖို့ကြိုးစားကြည့်ပါအဲ့လိုကြိုးစားလိုက်ရင်ဒီခက်ခဲနှစ်ခုစလုံးဟာတော်တော်အဆင်ပြေသွားတာတွေ့လိမ့်မယ်အခုခေတ်လူတွေဟာအဖော်တော်တော်လေးခင်ကြတယ်ဖော်ဝေရှာပြီးနေကြတယ်ရှေးခေတ်ကလည်းအဖော်ရှာကြတာပါပဲတို့တော့အခုခေတ်ကြည့်ရတာအဖော်ပုံများတယ်လို့တွေ့ရတယ်အဖော်ဆိုတာဘာတွေလဲမျက်စိနေကြည့်ရတာတွေကအဖော်ပဲနားနဲ့နားထောင်ရတာလဲအဖော်ပဲ နောက်ကအနားရတာလဲအဖော်ပဲစားနေရတာတွေကလည်းတနည်းအားဖြင့်အဖော်ပဲစိတ်အတွက်သူကဖြောပြေဖို့ရလုတ်ပေးနေရတာပဲတခြားတက်ရှိတက်မဲ့တွေလည်းအဖော်ပဲတက်ရှိလူတွေကလည်းအဖော်ပဲတက်မဲ့ပစ္စည်းတွေကလည်းအဖော်ပဲတချို့ပြောကြတာကြားဘူးတယ်အားနေစာအုပ်လေးပဲအဖော်လုပ်နေရတာပါတဲ့တချို့ကတော့အားနေတရားဓိကွေနားထောင်ပြီးတော့ဒါလေးအဖော်လုပ်ပြီးနေတယ် တရားစာပေဖတ်ပြီးအဖို့လုပ်နေတယ်တချို့ဆိုရင်တယ်လီဗီရှင်းကြည့်ပြီးအဖို့လုပ်ပြီးနေကြတာအဲ့ဒီအချက်ကိုပို့ပြီးတော့ပြောချင်တာသဘောပေါက်စေချင်တာအခုတစ်ခါရန်ကုန်လာတော့ဒီတစ်ခါလာတော့ကမမြင်ခဲ့တဲ့ပစ္စည်းတစ်ခုကိုတွေ့ရတယ်ဒါကိုဒီဘုန်းကြီးကအပြင်းကြီးပြောတယ်မထင်စေချင်ဘူးဒီတစ်ချက်လေးလေးနဲ့စဉ်းစားပြောတာပါနားထောင်တဲ့ဒကာတော်မတွေကလည်းနားထောင်ကောင်းအောင်ကုသိုလ်ရအောင်လောက်မ
Daro Badi Leswe Juruani Adam Palu Yare Dish and then a Udiare. The Chudu Belly Ima Era Yanido Babio Leswe Clearia Puza Luvare Era Yanido Lang to Romeo and Sally Nice Lung Panino
အဲ့ဒီရှိမှာပဲထိုင်နေကြတော့တာနော်တနေ့ကိုငါးနာရီ၆နာရီအဲ့ဒါလိုအချိန်ကုန်တာဒီကြားထဲမှာကလေးတွေကတော့အကြောင်းပြတာလူကြီးတွေလည်းအဲ့ဒီရှိမထိုင်ဘူးလားဆိုတော့ထိုင်ကြတာပါပဲတရားအထုတ်ဖို့တော့အချိန်မရဘူးပြောကြတယ်နော်ဒယ်လီဗေးရှင်းရှိမှာနှစ်နာရီသုံးနာရီလေးနာရီတညနေလုံးတနေ့ကုန်ထိုင်ကြတာပဲအဲ့မတန်အဖိုးတန်တဲ့အချိန်တွေကို အဘောသာဖြော်ပြီးမှုတွေနဲ့ဖြုံးပြလိုက်တာပဲဘဝဆိုတာအင်မတန်တန်ဖို့ရှိတယ်ဘဝဆိုတာအချိန်ကိုခေါ်တာပါအချိန်မှမရှိရင်ဘဝမရှိဘူးနော်အရာတိုင်းအတွက်ကိုဘဝနဲ့ပေးနေရတာစာအုပ်ကလေးတွက်ကိုထိုင်ပြီးတော့ဖတ်လိုက်တာတနာကြီးကြားရတယ်ဆိုရင် နေ့တွက်ပေးလိုက်ရတာပဲတနေ့ကုန်ထိုင်ဖတ်တယ်ဆိုရင်ကိုဘဝတနေ့ကုန်ပေးလိုက်ရတာပဲတရက်တာကိုဘဝကိုပေးလိုက်ရတာပဲဘဝကိုဘာနဲ့တန်ဖိုးဖြတ်တယ်လဲဘာနဲ့မှတန်ဖိုးဖြတ်လို့မရဘူးနော်ဒီအချိန်တွေကိုတန်ဖိုးရှိအသုံးချမယ်ဆိုရင်အလွန်ထူးခြားတဲ့အသိဉာဏ်ကိုရနိုင်တာပဲအဲ့ဒီအသိဉာဏ်ကိုတန်ဖိုးဖြတ်လို့မရဘူးအဲ့လိုတန်ဖိုးရှိတဲ့အချိန်တွေကိုဖြုံးတဲ့
ပေါ်လုံးနေတဲ့အာယုန်တွေမရှိတဲ့အခါမနေတတ်မထင်တတ်တော့ဘူးသူစိတ်ကိုပြင်ပကလုံးစော်ပေးနေတဲ့အာယုန်တစ်ခုခုရှိနေမှနေတဲ့ဟန္တာရှိတယ်အဲ့ဒီအာယုန်မရှိတဲ့အခါတရားဥထဲဖြစ်သွားတာနဲ့ဒီပြန်နဲ့မိမသားဖြစ်သွားတော့တာပဲပြင်ပအာယုန်ပေါ်မှာမိခုမှုများလေလေအဲ့ဒီလူဟာအဲ့ဒီပေါ်မရှိတဲ့အခါမှာမနေတတ်မထင်တတ်ဖြစ်တော့တာအဲ့ဒီမိခုမှုဖြစ်တဲ့လူဟာမလွတ်လတ်တော့ဘူး ဒီလိုအောင်လို့လွတ်တဲ့လူလို့ပြောမှာပဲအာယုန်တွေများများပေါ်မှာမိခိုးလေးလေးဒီလူရဲ့စိတ်ဟာလွတ်လပ်မှုမရှိလေပဲဒီအာယုန်တွေကိုနေ့စဉ်ကြည့်ရှုနားထောင်နေတော့မသိမသာဒီအာယုန်တွေဟာကိုယ့်ရဲ့စိတ်နေသဘောထားနဲ့အသိဉာဏ်တွေးခေါ်တွေကိုလွှမ်းမိုးတယ်အဲ့ဒါအင်မတန်ကြောက်စရာကောင်းတယ်ကလေးတွေဟာဗီဒီယိုတွေတယ်လီဗီရှင်တွေကိုအချိန်များများကြည့်ရင်မသိမသာစိတ်ဆင်ပြီးသူတို့ရဲ့ကောင်းတဲ့က
ဒီထဲမှာရှိနေတာတွေကိုကောင်းတယ်လို့သူတို့ထင်တယ်အဲ့ဒီလိုအင်းနိုင်ထိုင်နိုင်မှလည်းကိုဘွားအဆင့်တန်းမြင့်တယ်တမှုရှိတယ်လို့ယူဆတာပဲအဲ့ဒီထဲကတယ်လီဗီရှင်တွေကဗီဒီယိုတွေကအတိုင်းမနေနိုင်ရင်ငါတို့ဘွားအတိတ်ပဲရှိဘူးလို့တွေးတော့တာပဲအဲ့တော့သူ့ဘွားမှာသူတန်ဖိုးထားမှုဟာတယ်လီဗီရှင်တွေဗီဒီယိုတွေကြောင့်ပြောင်းသွားတယ်သူရဲ့ value ပြောင်းသွားတယ်ဒီတယ်လီဗီရှင်မှာပြနေတဲ့အစီအစဉ်တွေမှာ program တွေမှာ ကျန်းတဲ့အမှုရာတွေလွတ်ပြမယ်ဒီမုံကြီးလည်းပဲတခြားလူကြိတ်များတဲ့အပြောအပါနဲ့ပတ်သက်တဲ့ဇာလန်တွေကိုလွတ်ပြမယ်လူတွေရဲ့လောဘကိုတိတိကျကျငမားချင်းနဲ့ဆွဲပြီးချိတ်ယူတာလောဘရှိတဲ့လူကိုလောဘနဲ့မြှားတော့တာမိမိမှာလောဘကရှိနေတော့လောဘရှိတဲ့လူကလောဘနောက်ပါသွားတော့တာပဲပထမတော့ခဏပါအပြင်းပြပါကြာတော့စွဲကိုစွဲသွားတော့တာပဲအဲ့လိုဖြစ်သွားရင် ကိုဘွားတစ်ခုလုံးဟာပေါ့ပေါ့တန်တန်ဖြစ်သွားပြီအင်မတန်နှမောနှမျောစရာဖြစ်တယ်နော်ဒီချက်ကိုသဘောပေါက်စေချင်တယ်စဉ်းစားစေချင်တယ်ဒါကနည်းနည်းပဲရှိသေးတာဒီရှေ့လျှောက်ပိုဆိုးလာတော့မှပြင်ပကိုအဲ့ဒါလိုများများမိကိုပြီးအာယုံပြုတ်ပြီးနေတဲ့လူဟာအတွင်းကိုအာယုံပြုတ်မိဖို့ဟာအင်မတန်ခဲယဉ်သွားပြီပြင်ပမှာတွေ့မြင်ရတဲ့အာယုံတွေကထူးထူးဆန်းဆန်းတွေ အပြောင်းအလွဲတွေလည်းအများကြီးလုပ်ပြနေတာအတွင်းကိုပြန်ပြီးအာယုံပြုတ်ပြင်ဥပမာတရားအထုတ်တဲ့လူဆိုပါတော့အာနာပါနအထုတ်တယ်ဆိုပါတော့ဒီမနင်ခွေဖြစ်ဖြစ်တခြားတသက်တဲ့နီးနဲ့ပဲဖြစ်ဖြစ်ထိုင်လိုက်ပြီးတော့မြင်လာလေးချပြီးအသက်ရှူတာလေးကိုသတိကပြီးနေမယ်ဝင်လာတဲ့လေကိုအစကနေအဆုံးထိသိနေမယ်ထွက်သွားတဲ့လေကိုအစကနေအဆုံးထိသိနေမယ်ဝင်လာတဲ့လေကတိုးတိုးပြီး ပုတ်ပြီးဝင်လာတာကိုသိနေတယ်အဲ့ဒီလိုတိုးထိပ်ပြီးပုတ်ပြီးဝင်လာတာကိုသိနေတယ်ထွက်သွားတဲ့လေကလည်းတိုးတယ်ထိတယ်ပုတ်ပြီးတော့သွားတယ်အင်မတန်နှူးညံ့တယ်အဲ့ဒီအင်မတန်နှူးညံ့နှူးညံ့တာလေးကိုသိလာအောင်အင်မတန်အာယုံစိုက်ပေးမှရတာ
when I lega and nearly eat it, twelve dollar lega and nearly knew it. Do a eddy, chana mua, imdan de mude. De mude, I was raw. The raw would really can name. When I lay, not you wama, eat at the bow. Twelve dollar lay yet, knew it at the bow. Did the bona coolongo, feed it. You look the art to Nambusura. Say, art or say, you had no. Dorogo Segu, Susie B. Deniama, Asai B. Bierano. You look the art to death about one, eh? A BMB, pure B. Mukete, television, video, Ujia de Kama. Joel at the Bawaha, Bawajim, do. Who television, Suraga? Do got Lobiara, who got Dali time be made only point high home. Passive Piedino Guga Asa Bilora Mabau, Duga Lobianida Guati, I don't say from Lob Duga Janet and Lobiara Sura. I want to say take a little in Arabe. The other day I want them with it. Eddie Pimba, Pioba, Uniga, Janande Janande, I will you boy, I say got Luere. They move, I will you bojaro, Kekere Lua. Dali, now me glad time and time below. A bien be she got look at our genie door. Eddie a chin up, badwaro. Nene asked I below, Lona Ria, genie lore locum, Lona no, Lochino. Dwaja, quadwaro. Eddie Lulua, do the art dot and lane, canali domini row. I will shallow me arrow. Emin imitant down we got genie, the idea gong on a lumis window. The baby in a yanning body. Dodo, low people came to a day. Era pura. Hobeku, badwahi, Tibeca, Doro came to a bee. Nonning a maluria, the living with the neighbor Lauji Leswing. Research Logiro, Piamia in the Negu, Chowna Gide. Did the Chiasanaji Zamba, the Negu, the Selinaima, Chowna Isro, Libon the Bumu Pilayavi. Linetes are be very papuya chain themiaro. Midazun a easy time bureau. To say tema, Belu Kanzaniare, to the woga, Belu Shide, good wotaga, Belu Shide. At the Indian Pelebuale, chain miaro. The choice saying, Sara doctor don't any television shima, bet ten sajare. Kamago, Iungo, Belau down, Luchin Leswing. Missy Gale Gijin, eh? The chain emma, Nagale, Eddie got Dangale 20 or not only day. I will not miss you and I on the Kuslo Yanibi. Detema, let him as Azia can tabby, Sajare. The behind emma, Miai can Sajare. Dicamago, I only go Edelu, immediate swear to other than no. Edelu, Pimbabu, Mikumu, Miachinjau, a dreamer, Lulamu, Michirobu. Immediate Nenere. Mimi Kanangavan and Pathade, Mimi Sane and Pathade, Lena de Dinya and Yabu, a lampy dwabi. A dinya, Dwekogasa, Aloha, a boya, sharp dwabi. Elu Haria, the Charachaning animal, the Robert Pinavi. Elu Pilu, a cookema, Lungaria, the Romia Jessijare. Logan Diana Durekama, Dudu Kanae Mishijaro. Boago, Biovione, Cabobo Nijina. Biovione, Cabobo Nijindo, Duruma, Lena de Seda. ဒီကဲတကယ်လောကဒံတရားနဲ့တွေ့တဲ့အခါမှာခန္ဓာယင်မရှိတော့ဘူးဖြတ်လန်းနေတဲ့အဖြေရှာခြင်းကြတယ်ဘာလို့ခြင်းကြလဲဆိုတော့အရက်တောက်တယ်မွေးစွားတွေသုံးဆွဲကြတယ်စိတ်ဆင်းရဲလိုင်းအဲ့ဒီနိလန့်တွေနဲ့အဖြေရှာကြတယ်ဘဝဟာပိုးပြီးနေမွန်သွားတယ်ဒါကြောင့်ပြင်ပဖို့အဖို့မရှာဘဲနဲ့မိမိရဲ့အတွင်းစိတ်မှာပဲအားကိုးလောက်တဲ့ခိုင်မာရင်ကျက်တဲ့စိတ်ဓာတ်နဲ့အသိဉာဏ်ရအောင်က
go. A babu, ni babu, lubare. Kuna biod lube. The chuluria, a be medu, ni be medu. Taito medu, machi diluda. Paloma matida ne malubi jabu. The chujaro lebe. Daga. But mau yama dam loa woo. But mau yama binyasha. Do do yama osasha. Tadia, you a jam abe. တရားရှာမှာပေါ့ငယ်ရွယ်နဲ့ဒါတွေလောက်တာမကောင်းဘူးဒီလိုပြောတဲ့လူတွေကိုတရားမကဘူးအများကြီးပဲကြားဘူးတဲ့ငယ်ငယ်လေးရှိသေးတယ်ဘာလို့တရားတွေအားထုတ်နေရတာတော့
Yari Ato in Doja Loga, you Ningo Dwabi, Siboy Jiba Riva, Tika Piesigon Limade. Edru, Piojara, no? Jara Doro, same chanda as Yakaunabe. Dudo, Madilu Piojaraba, no? Edru, Pioja Ludias ago, again, not on the Ludia, let she dabe. Below she is less with a rock on Pio Dabu. She da rock did it. The Chuga saying, Below don't be a lesson. Diamatone, you da did. Edlu le pure ludi she did. The Chuja le. Dia atuda, Magong wood. Dia atuin, do a piegu giara. Loga him and Jiwa was with a piegu giare. A piegu gin, Logama, Majiwa wood. A piegu iron buying. Sit out the jaco made. Depressed Pedrali made. Edlu doing it, tinning, Biojara, no? Edlu Biojara's garigu, Jare, Luchu Garo, Jumabe. Jumin do, a jijin in a dwabi. Edlu Biore Luria, the mandare pinibi, imminent under a jira's gariba. You was a gam yugo, Mabiomibu, Mabiobibu, a daughter retirement. ပြောတဲ့သူရှိရင်လည်းသူ့ကိုစိတ်မဆိုးဘဲနဲ့အေးအေးဆေးဆေးပြန်ပြီးရှင်းပြရမယ်အဲ့ဒါလိုမဟုတ်ဘူးတရားထုံရင်စိတ်အေးချမ်းကြည်လင်လာတယ်သိညာတွေတန့်ရှင်းလာတယ်မလုပ်တင်တာတွေမလုပ်ဖြစ်ဘူးအမှားရင်အင်တာနက်သွားတယ်ဆိုရင်ပဲစိတ်ချမ်းသာကိုချမ်းသာတယ်အဲ့တော့လူတွေမှာစိတ်စည်းမှုဖြစ်ရတာတွေဟာအမှားရင်ကြောင့်ပါကို့အမှားရဲ့ဒဏ်ချက်ကိုပြန်ခံရတာပါ သူများမှားလို့ကိုယ်မှခံရတာလေရှိတော့ရှိပါတယ်ဒါပေမဲ့ကိုယ်မှားလို့ကိုယ်ခံရတာကပိုဆိုးပါတယ်တရားအထုတ်တဲ့ခါမှာအင်မတန်ကြည်လင်လာတဲ့ခါမှာဘယ်စကားကပြောတင်တယ်ဘယ်စကားကတော့မပြောတင်ဘူးဘယ်ကိစ္စကလုပ်တင်တယ်ဘယ်ကိစ္စကမလုပ်တင်ဘူးဒါတွေမကဘူးဘယ်ဝတ်စားကိုဝတ်တင်တယ်ဘယ်ဝတ်စားကိုမဝတ်တင်ဘူးဆိုတာတွေကစ ပဲအစအစအစတင်တယ်ဘယ်လိုအစအစမျိုးကိုမစတင်ဘူးဆိုတာတွေဒါတွေကိုပါတိလာတယ်ကိုယ့်စိတ်ကိုပြန်ကြည့်တက်လာတဲ့လူဆိုရင်စိတ်ထဲမှာဖြစ်ပေါ်နေတဲ့အတွေးတွေကိုကြည့်ပြီးတော့ဘယ်အတွေးကတော့လောဘပဲဘယ်အတွေးကတော့ဒေါသပဲဒီအတွေးကတော့မာနပဲဒါကတော့အိတ်တန်မစ္စရာပဲလို့ဖမ်းမိန်ချာချာတိလာတယ်သူတို့ကိုမြင်လာရင်သူတို့ရဲ့လွှမ်းမိုးမှုနောက်ကိုပါမသွားဘူးပါမသွားတာကလွတ်လပ်မှုတစ်မျိုးပ
အဲ့လိုတိနေတဲ့လူဟာလောဘနဲ့ဆုံးဖြတ်ပြီးမလုပ်ဘူးလောဘရဲ့ဆွဲအားလောဘရဲ့လှည့်စားမှုနဲ့မလုပ်တင်တာကိုမလုပ်ဖြစ်ဘူးဒေါသရဲ့တွန်းအားဒေါသရဲ့ဖြည့်စည်ခြင်းနဲ့သဘောနောက်လိုက်ပြီးတော့ဖြည့်စည်ခြင်းနာကိုမလုပ်ဖြစ်ဘူးမာနရဲ့လှုံ့ဆော်မှုကြောင့်ငါမငါဆိုတဲ့သူတစ်ပါးကိုမထီမဲ့မြင်ပြောတာတို့နှိမ်တာတို့မလုပ်တော့ဘူးအိဒါမစ္စရိယကြောင့်မနာလိုလို့သူတစ်ပါ
Tu, ada lo ni lagi dua jam. Jalan yang bawang jengah luriha, tu di lara. Di luar doro ini cengah, si kan si ini ledu. Ini cengah lo dada tu, mau dah mana malu bu. Senin sazal lo dada tu, sebiro tu bama bobi, chicken lara, cinyu lara, leza lara, aku mu ya lara. Ero, bawang jengah chicken mu, cinyu mu, leza mu, aku mu ya lara. Soin be, belau cumi abile. Lusura, kau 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 leh yang cium lisan musi bulu reno. Pawan cinga leh kau bawa yang cium lisan musi awn niten de. Tenderlo ni nende luar, si leh bobi chandar eh. Kau aku tenderlo biro. Pawan cinga kau bawa lisan musi dek kama. Pawan cingu biang bi yang luar si pide de. Adlu si pide luar, imitan si pemande. Kau bawa ma, si cina mu yang nembu sura. กูป่าวนจีนจูซีว่ากูอัธแล้วลงไหนมาแล้วปูพี่รอจีบวนไหนเนี่ยปูพี่รอจีนนั่นมุยานไหนเนี่ยลูกหาตะโกนนี่แหละตัดว่ามาหกูลูกหาตายวันนี่นี่แหละลูกพี่เด้อตายวันนี่นี่แค่ลูกเลยลูกยินเจียมุสุราพี่ลาเลยบาดาเดียสุราพี่ลาเลยแต่ชาเลยแต่เป็นยังมีมุสุราสุบองปีนี่ลูกตาพี่ลาเลยละเดียวเทกูเอ็บพี่รอนี่เมื่อสุนที่แต่เป็นยังสุราเรียพี่มาลาหู
ရင်ကျင်းမှုဆိုတာဖြစ်မလာနိုင်ဘူးဘာသာတရားဆိုတာဖြစ်မလာနိုင်ဘူးဒါကြောင့်မိမိနေတဲ့အတိုင်းဝိုင်းမှာသူတို့ကကိုယ့်အတွက်တမင်တကာအကြောင်းကြားဆက်ပြီးလုံမပေးနိုင်တော့မှသူတို့ရှိနေခြင်းကြောင့်ကိုယ့်ဘဝမှာတမျိုးတော့အတိတ်ပဲရှိတယ်လင်းနေမှုရှိတယ်တမျိုးတန်မှုရှိတယ်ဒါကိုကျေးဇူးဆက်တဲ့အနေနဲ့ဘယ်သူဘယ်ဝါလို့ပုဂ္ဂိုလ်အဖြစ်မယူရဲပဲတတ်နိုင်သမျှအများအကျိုးရှိတဲ
ကိုယ်စိတ်တက်ကိုပိုးပြီးအားရှိစေတယ်။ငါဟာအများအကျိုးရှိတဲ့လူကိုလုံနိုင်တယ်။ကို့အကျိုးရှိတဲ့လူကိုလည်းလုံနိုင်တယ်။ကို့အကျိုးကိုလုံနိုင်တာလည်းအားရှိတာပဲ။အဲ့ဒီလိုလုံနေတဲ့လူဟာစိတ်ထဲမှာစွမ်းတတ္တိရှိလာတယ်။တရားထွင်စိတ်တက်အင်အားတွေလည်းအများကြီးတက်လာတယ်။တပည့်တယောက်ကသူရေးတဲ့စာထဲမှာဘယ်လိုပြောလဲဆိုရင် When I'm mindful, I'm confident. To the dishing at a kama, to go to Yunjimu Shinide. A cool aid the belly are to any nagging linga chowlaku soupy to a diato than you beat it. To a diabiasia mohobu, Kamatana seria mohobu. To go to Kamatana seria apchen, Name gum po below in a lem hobu. To a do diato be needed. သမီးတဲ့ကသူမိတ်ဆွေတွေတရားကြောင်ဆွေးနွေးပြောဆိုပြီးနေတယ်အဲ့ဒါလို့ဆွေးနွေးရင်းနဲ့ပဲစိတ်ဝင်စားတဲ့မိတ်ဆွေအချို့ကစူးပြီးတော့တရားထုတ်ချင်ပါတယ်သူတို့မှရိတ်တက်တစ်ခုကိုသွားဖို့ဆိုတာလဲတိတ်အစင်မပြေပဲကိုဒါကြောင့်သူ့ကိုပဲတရားထုတ်တဲ့နေရာမှာအတူတူတရားလာအထုတ်ဖို့တိတိလောက်မှတ်တိလောက်ပြောပြဖို့တောင်းဆိုတာနဲ့၄-၅-၆-၆လောက်ဘေးကအိမ်တိမ်မှာစူးပြီးတရားထိုင်ရတယ်တဲ
လူတွေမှာအားငယ်စိတ်ကြောက်စိတ်ဆိုတာလူတိုင်းမှာအနေနဲ့များရှိတယ်နော်ဆိုရင်တော့ကဆိုတာလေလူတိုင်းမှာအနေနဲ့များရှိတယ်အဲ့ဒီအားငယ်တာကြောက်တာဆိုရင်တာတွေဟာတနည်းနည်းနဲ့သူ့ကိုငင်းချအောင်မလုပ်လို့ရှိရင်လူရဲ့စိတ်ဓာတ်အင်အားတွေကိုအကုန်ဆုံးသွားစေတယ်အဲ့ဒီလူကအမြဲတမ်းလူလိုပဲစိတ်ကြည်လင်မှုမရှိဘူးတခုခုခက်ခဲနဲ့နေတဲ့အလုပ်ကိုလုပ်ရတော့မှဆိုရင်သူ့မှာအားစိတ်ဖို့ရ
ကိုတက်တာဖို့ဆိုတာလည်းပဲဒီတရားအထုံးမှရနိုင်တယ်ရုပ်ဆော့ဆုံးဒီအသက်ရှူတာလေးမှာစိတ်ကိုကတ်ထားလို့ခဏလေးငြိမ်သွားတယ်ဆိုရင်ပဲစိတ်ကလေးကအေးချမ်းလာတယ်ငြိမ်းချမ်းလာတယ်အဲ့ဒီအချိန်မှာအားပြန်ပြည့်လာတယ်အဲ့ဒီလိုအားထုတ်တာကိုအနောက်နိုင်ငံသားတွေက recharging လို့သုံးထားတာတွေ့ဘူးတယ်ဒီ recharging ဆိုတဲ့စကားလုံးကိုဘယ်လိုနေရာမှာကြားဘူးလဲဘက်ထရီကိုအားပြည့်တဲ့အခါမှာကြားဘူးတယ်နော်အဲ့တော့အဲ့ဒီအမေရိကန်တယောက်ကသူကတရားကိုအများအားအထုတ်တာကိုအားထုတ်တော့သူတရားထိုင်ပြီးတိုင်းပဲသူခန္ဓာကိုယ်နဲ့စိတ်ဓာတ်မှာအင်အားတွေပြန်ပြည့်လာတယ်ဘက်ထရီကိုအားပြန်ဖြည့်လိုက်တယ်လို့ပဲနော်တတိယလုံလို့ဆရာရှိလို့တော့ကများနေတဲ့သူဟာဘက်ထရီကသူ့ရဲ့စွမ်းအားတွေဟာတုံးလိုက်ရလို့ကုန်သွားတယ်လို့ပဲညော့သွားတယ်သူ့ကိုပြန်ဖြည့်ဖို့လိုတယ်မကြာမကြာနေ့တာတွင်းမှာတဏှာဤမှာတစ်ခါဖြစ်စီနှစ်နာရီမှာတစ်ခါလောက်ဖြစ်စီဆိုတော့ခဏလေးဖြစ်ဖြစ်တရားကိုပြန်ပြီးနှလုံးသွင်းနိုင်မယ်ဆိုရင်ရော့သွားတဲ့အင်အားဟာနည်းနည်းတော့ပြန်ပြည့်လာမှာပဲမကြမ်းကြဖြည့်တဲ့အချင်းရှိရင်ဒီနေ့ဒါကုံသွားပြီမဲ့အားကုံသွားတဲ့သဘောမဖြစ်ဘူးသူကသုံးရင်းနဲ့ပြန်ဖြည့်နေတာဟုတ်နော်တပည့်လေးတယောက်ကိုအဲ့ဒါလိုပြောပြတဲ့အခါမှာသူကလည်းအချင်းညံ့ရတဲ့လောက်တတိယတိုင်းရတိုင်းတတိလေးကပြီးနေတာဟုတ်ဒီနေ့ဒါကုံသွားတဲ့အခါမှာအရင်လောက်မပင်ပန်းဘူးတဲ့စိတ်ကကြည်လင်လာတယ်အားပြည့်လာတယ်အရင်လောက်စိတ်တူတာတို့ဘာလို့မဖြစ်ဘူးဒါကိုစိတ်တအင်းအားရုပ်ဖိတ်မှုကိုတာစီပိတ်ပင်တယ်လို့ဖြစ်သွားတယ်စိတ်ခဏခဏတွေ့ရင်အာအင်တန်ကုန်းတယ်နော်ဒေါသဖြစ်ဖြစ်တောကပဲဖြစ်ဖြစ်စိုးရိမ်တာပဲဖြစ်ဖြစ်အဲ့ဒါဖြစ်နေတဲ့အချိန်မှာခ
Kanaguma hormone twelare. Eddie Kanaguma twelare, Homoa, Kanaguma shinide. In Ariu, don't get there. Bobido Nale and Biome say no. A dead hemma, do long tire glucose to toad down the ave. Eddie glucose to in it. Hormone bounce up you do. In Azura, Pilarabe. Eddie in Ari Pilarekama. Kanagurama shinide, the chatacha daddy lebe. Long jamu tema, badorabe no. Protein to vitamins to the chatata durusari, badorabe. A mere anlu, so in toga pinidalu. Majam ja say to the lucy. A mere anlu ara conirabe. Not to cuga lebe. Adalu toga miare dua. Kanako canae son ale, yo doare. Edo yoga pitted them, makana in dohu. Mobana makana in dohu. Yoga to biore. Elo diago the nida drama. Nay, tie in a webpipi, twine lion webpipi, sign down in a pipi. The canali pipi, yam beetle, no long to him be nidelusu, eh? Eddie ching liha, yin chan doarabe. Yin chan doin, canaguma trinity, homunda duile. Yoga doali me. A good kid, Luria, do the machine it. Adrenaline, look for it. Homunda Bamana, who do America, my duty, power be the Quagama, Santa Gideca, Ludorama. She didn't attack Bobby or Shinira, do ya? Eddie, adrenaline, so that Homunda go. Stress hormone, look for it. The man's it at the washide. Edo Kikoga, do the gun, English of Joy. Age of anxiety, look, come a keep chinny bino. These galong are no name a mother, Tony Java. Toka, miare kid. Bahamadi, same e, say puny at a kid. Badra puny man at the card leave a pure name. Balo lesson. Matinari got miai pikavi. Go matinari, a pion lady got miai pikavi. Editor, no tie your matinari. Pali pium lesura, bedroom, mamma name. Luria setema, Naragon, and early my judy mansa bido. Mabion ain't that duet. So he moved in damiari. Dago, the children are Matuwa lace will be Zamio binijara. Pitilu Niromes will be Mimilio Venilora. Edo, Dinian, she did the swing door. Kubuaku, Zamio bimini vene. The dogari tetao subido, a chenya yadla diao, the lily gap in Buya, and Jacana Biolishide. Bawane, Bawana, Duemi bo lure. Boa de cha, Bawana de cha, Mapipas in it. Piaho get it. Diarorigo, the dicha, Sisis as a pashu bido. Yaso Piae, Sidna Yedua. Yaso Piae, Yajek with Jimmy swing. Mane nula at Jingasa be Nya Ebio Dora Chain T. The dealer lo mani boya. Dago a tata kaga, mare, so that do ya no. A jinzo apin. Piae hojare, diarigo jin. Abama de na. Tamari ta, so that oara do ya no. A jiajime swing, the dipatanato, the do lombe. Tiny dong, yanny dong, dwani dong. Any do, the digga be don't need bad. Dwadon, yadon, sadon, canama pissy. Pin it at the cuckoo, gee be dee be ne bad. Sagab yodon, sissy needle. Eddie Pinny doma, Eddie chima. Dee be don't need bad. The loud dem gauno, the loud don't see that lesson. A poor lady, dwadon, doma, the dealer look money when eh. The dealing and neva, diniva. Edo, a bolly dwarching. Amni jarres about adding amni jarreting, Tamushi don't lie in. Go ya like that chain, Luzuameno. Tamushi, madon lie in. A laga, sonshun dwarreching me. Piao dwarreching me. Piao son dwarreching, Luzuame. Dajon, the dinin e lie in. กูย่าได้เฉยตรีเนี่ยมณีได้เฉยฮะซ้องชုံตัวได้เฉยไม่ย่าไล่ได้เฉยมั้ยชี้จีนดิโลเว้ยอดงไล่อเคไล่ไม่ย่าดอมอ่ะ
တမှုံပဲရရနှမှုံပဲရရရတလကိုစုပြီးတော့ယူမယ်ဆိုရင်ကြားတဲ့ခါမှာအများကြီးရမှာပါစုမိမှာပါရွှေကျင်တဲ့လူတွေဟာရွှေကျင်မှုသွားတဲ့ခါမှာရွှေတွေကိုအတုံးလိုက်ခဲလိုက်မရနိုင်ပါဘူးတဲတွေနှုံးတွေကိုအထက်ထက်ဆေးပြီးမှတနေ့ကုန်လို့ခါမှာတရွေသားနှရွေသားလောက်ပဲရတာဒါပေမဲ့အဖိုးတန်လုံးလို့လောက်ရတာပဲအဲ့လိုပဲဒီတတိပဌံတရားကိုအထုတ်ပြီးနေတာကိုတန်မိုးရှိမှနားလည်တဲ့သူပါတခဏလေးဖြစ်ဖြစ်တတိလေးကပြီးတော့ကြိုးစားပြီးတော့နေမှာပဲဥပမာဆိုပါတော့တကြိမ်အသက်ရှူတာဘယ်လောက်ကြာမယ်ထင်တယ်လဲ3စက္ကန့်4စက္ကန့်လောက်ကြာမယ်နော်နေကြည့်ဘူးပါလေကိုယ်တိုင်လည်းပဲနိုင်နေကြည့်ပြီးလို့ကြည့်ဘူးပါလေ3စက္ကန့်4စက္ကန့်လောက်ကြာတတ်ပါလေမြန်မြန်ရှူရင်တော့3စက္ကန့်လောက်ကြာတယ်ဒီထက်မြန်မြန်ရှူရင်တော့2စက္ကန့်လောက်နဲ့ရမယ်ဒါပေမဲ့အဲ့ဒါလောက်ဆိုရင်မောပါလေဖြည်းဖြည်းမှန်မှန်ရှူမယ်ဆိုရင်4စက္ကန့်လောက်ကြာမယ်ဒီထက်ပိုပြီးတော့ရှည်ရှည်ကြီးဆွဲပြီးတော့ရှူမယ်ဆိုရင်တော့5စက္ကန့်6စက္ကန့်လောက်ကြာနိုင်တယ်နော်ဘယ်လောက်ပဲဖြစ်ဖြစ်ဖြားမြချင်းကြည့်ရင်4စက္ကန့်လောက်ကြာမယ်ဒီကြိမ်လေးဖြစ်ဖြစ်တတိလေးကပြီးတော့အဲ့ဒီလိုအသက်ရှူလိုက်တဲ့အချိန်မှာဝင်တာအစကနေအဆုံးထွက်တာအစကနေအဆုံးတတိမလွတ်ပဲအပြတ်အတောက်မရှိဘဲနဲ့နေလိုက်ရတယ်ဆိုရင်အဲ့ဒီ၄စက္ကန့်လောက်အချိန်ဟာငြင်းချမ်းနေတဲ့အချိန်ပဲဒီအချိန်မှာဘာအတွေးမှဝင်မလာတဲ့အတွက်ကြောင့်လောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးမာနလည်းမဖြစ်ဘူးအိတ်တာမစ္စရိယလည်းမဖြစ်ဘူးအမတန်တူတောင်းတဲ့အချိန်မို့လို့တိတ်ပြီးတော့အကျိုးမများပါဘူးလို့တော့တချို့ကပြောချင်းပြောကြလိမ့်မယ်နော်ဒီလိုကနေတဖြည်းဖြည်းအလေးချင်းလုပ်ကြည့်ပါဒီလိုအသက်ရှူတာလေးကို5ချိန်လောက်တစ်ဆက်တည်းရအောင်လုပ်မယ်ဆိုရင်ဘယ်နဲ့နေမလဲပိုးပြီးတော့စိတ်ကငြင်းအေးပြီးနေမယ်နော်အစမှာတော့လုံးစားမရှိရင်ဒီမှာစိတ်ကိုထားရတာကိုကမလွယ်ဘူးစိတ်ကဟိုပြေးဒီပြေးပိတ်ပြေးကျင်တယ်နော်မရမကအတင်းဖမ်းရတယ်လို့ပဲသို့တော်အလေးကျင့်များလာတဲ့ခါမှာထားလိုက်ရင်ထားတဲ့နေရာမှာအလိုက်တင်လေးပဲသူ့ဟာသူနေတာပဲအဲ့ဒီအဆင့်ရောက်အောင်အလေးကျင့်လုပ်ဖို့လိုတယ်တမနစ်ဆိုရင်ဘယ်နှကျင်လောက်ရှိမှထင်လဲ15ကျင်လောက်ရှိမှထင်တယ်နော်အသက်ရှူတဲ့အကျင့်ဟာ15ကျင်လောက်ရှိမှအဲ့ဒီ15ကျင်းလောက်ကိုပဲတတိနဲ့သေချာကပ်ပြီးမပြတ်တစ်ဆက်ထဲတတိကိုကပ်နေမယ်ဆိုရင်တော်တော်ရနေပြီတော်တော်အကျိုးများနေပြီလို့ဆိုရမှာနော်တတိချာချာအာယုံဆိုင်ပြီးသေချာဆက်ဆက်နေအောင်လုပ်ကြည့်ပါ10မိနစ်လောက်လုပ်နေတယ်ဆိုရင်ပဲစိတ်ကလေးတစ်မျိုးတည်ငြိမ်အေးစေးပြီးတစ်မျိုးချမ်းသာလာတယ်အလေးချင်းများများရလာတယ်လို့ဆိုရင်စိတ်တော့ကဖြစ်စရာတစ်ခုခုစဉ်းစားမိတာနဲ့တပြိုင်နက်ဩစိတ်တော့ကဖြစ်စရာစဉ်းစားမိပြီကိုလို့တိတယ်နဲ့တပြိုင်နဲ့တိပြီးချက်ချင်းပဲအာနာပါနာမှာစိတ်ကိုပြန်ထားလိုက်ရင်ချက်ချင်းစိတ်ကလေးကငြိမ်ပြီးကြလာတယ်မကိမများ5မိနစ်လောက်တစ်ဆက်ထဲရမယ်ဆိုရင်ဘယ်လောက်အကျိုးများမလဲစဉ်းစားကြည့်နော်ဒါကြောင့်နည်းတယ်မထင်ပါနဲ့ရတဲ့လောက်ယူကြည့်ပါဒီဘုန်းကြီးကိုယ်တိုင်ပဲတရားထုတ်စားက10မိနစ်နဲ့စတာပါတခါတလေအဲ့ဒီ10မိနစ်အတွင်းမှာပဲအစဉ်ပြေတဲ့အခါကျရင်အင်မတန်ငြိမ်းချမ်းတာကိုတွေ့ရတယ်။ဒီငြိမ်းချမ်းတာလောက်ဟာတရားထုလားဆိုတော့မဟုတ်သေးပါဘူး။ငြိမ်းချမ်းတယ်ဆိုတာတမာရီလေးနည်းနည်းရလာလို့လောဘဒေါသမောဟအစရှိတဲ့ကိစ္စတွေဖြစ်ခွင့်ခဏလောက်ရပ်နေတာ။အဲ့ဒီခဏလေးရပ်နေတာကိုခံစားဖို့တာကိုပဲ။ဩစိတ်ထဲမှာလူကြီးတဲ့စိတ်ဖြစ်စေမကြီးတဲ့စိတ်ဖြစ်စေစိုးရင်ပူပန်တာဖြစ်စေသူတို့ဘာနဲ့ပြန်လို့တဲ့စိတ်ဖြစ်စေသူတို့ဘာကြီးပွားချမ်းသာတာကိုမနာလို့တဲ့စိတ်ဖြစ်စေဒါမှမဟုတ်ငါဟိုကိစ္စလုတ်ခဲမိတာမှားလေခြင်းငါဟိုကိစ္စမလုတ်ခဲမိတာမှားလေခြင်းစသည်ဖြင့်ပြီးခဲ့တဲ့ကိစ္စတွေကိုပြန်တွေးပြီးတော့ကိုယ်ကိုယ်စဖြစ်နေတာမျိုးဖြစ်စေအဲ့ဒီလိုဟာမျိုးကိုခဏလေးငြင်းချမ်းနေဆိုရင်ပဲအများကြီးတက်တာနေပြီသူတို့ဖြစ်ခွင့်ရတဲ့အချိန်မှာအင်မတန်ပူလောင်နေဆိုတာကိုလည်းသဘောပေါက်ဖို့လိုတယ်အဲ့ဒါကိုမှသဘောမပေါက်တဲ့လူဟာအမြဲတမ်းလိုပဲအဲ့လိုကိလေသာတစ်ခုခု
ဒီမှာမရှိရင်တော့ဒါတွေကတလှည့်စီဖြစ်နေကြမှာပဲ။တတိမရှိတဲ့အချိန်မှာလောဘဖြစ်ခြင်းဖြစ်နေမယ်။တခုခုကိုလိုချင်နေတယ်၊မြင်ချင်နေတယ်၊ကြားချင်နေတယ်၊စားချင်နေတယ်၊ထိချင်နေတယ်။ဒုမုံရင်လည်းပဲကိုဖြစ်ခဲ့တာတွေကိုပြန်တွေးပြီးစိတ်ကူးရင်ပြီးတော့ဘယ်ချင်းကြရင်တော့ဘယ်လိုဖြစ်တော့မှာပဲ။အဲ့လိုဖြစ်ရင်တော့ဟန်ကြတော့မှာဘယ်လိုပြောရမှာဘယ်လိုခံစားရမှာဆိုပြီးတော့စိတ်
တို့နေကနေအရင်တုန်းကတော့ဘွဲရတုန်းကလည်းအတူတူအလုပ်ဝင်တုန်းကလည်းအတူတူအခုတော့သူတို့ကဘယ်လိုကြီးပွားသွားလို့ပါလားငါမှတော့အောက်ကြောက်ကြဖြစ်နေပြီငါကိုယ်ကအတုံးမကြတာပါငါဟာအတော်အီချင်းနေတဲ့သူပဲအဲ့ဒါလို့ကိုယ့်ကိုယ်ကိုစိတ်ပြဲပြီးစိတ်ဓာတ်ကျပြီး depress ဖြစ်နေတတ်တယ်အဲ့ဒီလိုအတွေးတွေကြာကြာတွေးလေလေညံ့ညံ့တွေးလေလေစိတ်ဓာတ်ကကြာကြပြီးစိတ်ဓာတ်ကျယောဂဖြစ်လာတယ်နော်ဒီလိုတတိနေမနေရင်အမြဲဖြစ်နေတဲ့ကိလေသာတွေရဲ့ဒဏ်ချက်ကိုခံရမှာပဲအဲ့ဒီလိုနေကြမှာလားခဏလေးဖြစ်ဖြစ်တတိုင်ကိုမကောင်းဘူးလားအဲ့ဒီလိုခဏလေးဖြစ်ဖြစ်တက်တာတာကိုတွေ့ဘူးတဲ့သူဟာအဲ့ဒါလေးကိုတန်ဖိုးထားတယ်ဒီလိုကြာကြာနေရရင်ကောင်းမှာပဲဆိုပြီးတော့ပို့ပြီးတော့ကြိုးစားမယ်အချိန်ရရင်ရသလောက်ကြိုးစားတော့မှာပဲနော်ဒါကကိုယ်ကိုယ်တိုင်လည်းဒီလိုပဲလုပ်ခဲ့လို့ပါ5မိနစ်10မိနစ်အားထုတ်ရင်လည်းတရားထူရမှာလားဆိုတော့အဲ့ဒါတော့လွယ်တယ်လို့မဆိုလိုပါဘူး။ဘာကြောင့်လဲဆိုတော့ဘုရားဟောတဲ့မှာရှိတယ်။ပြင်းပြင်းရိပ်ရိပ်ပေါ့ပေါ့တန်တန်နေတဲ့လူတွေလောကုတ္တရာ၉ပါးကိုရဖို့ဆိုတာမဖြစ်နိုင်ဘူးတဲ့။အားထုတ်တဲ့လုံနာဝရိယရှိတဲ့သူသားလျင်လောကုတ္တရာတရား၉ပါးကိုရဖို့ဆိုတာစွန့်နိုင်တယ်တတ်နိုင်တယ်တဲ့။ဘုသောဘာဖြစ်ဖြစ်ခီးမိုင်တထောင်ပဲဖြစ်ဖြစ်အဲ့ဒီခီးကိုတွားမယ်ဆိုရင်ခြေတလန်းနဲ့စားတာပဲဒီတလန်းကိုမှမလှမ်းရသေးဘူးဆိုရင်ခီးမိုင်တထောင်ကိုရောက်ဖို့ဘယ်နည်းနဲ့မှမဖြစ်နိုင်တော့ဘူးတလန်းလှမ်းတယ်နောက်ထပ်တလန်းလှမ်းတယ်ဒီလိုနဲ့ပဲတလန်းပြီးတလန်းလှမ်းပြီးတော့တွားတာပဲအဲ့ဒါလို7မိနစ်လောက်ကနေစားပြီးတရားထုတ်ပြီးတော့နေတဲ့သူဟာအခုတရားထုတ်တာနှစ်နှစ်လောက်ကြာလာတဲ့အခါတနာ ਈ နှစ်နာ ਈ တခါတလေအချိန်မိနေတဲ့ခါမှာ၃နာရီလောက်တောင်အေးအေးဆေးဆေးအားထုတ်နေတဲ့လူတွေရှိတယ်နော်အစတုန်းကတော့ဆင်းမြင်းနဲ့စတာပဲအားထုတ်ခါစမှာတရားထိုင်ရင်ညောင်းတယ်ကျင်းတယ်တော့ညောင်းမှကျင်းမှထုံမှကြိုက်မှကြောက်တယ်တဏှာကြီးတော့မထိုင်နိုင်ဘူးတဏှာကြီးမထိုင်နိုင်ရင်ဆင်းနဲ့တော့ထိုင်ပါအဲ့ဒါလို့သူတို့ကိုနင်းတလောက်လှုပ်ခိုင်းတော့7မိနစ်ကတော့တတ်နိုင်တယ်တော်တော်ကြတော့ဒီထက်မှတမာရီလေးနည်းနည်းရလာတော့တရားဟာသူ့ဟာသူဆွဲခေါ်သွားသလိုပဲထိုင်ရတာကောင်းလာပြီးဆက်ထိုင်သွားတော့တာပဲတချို့15မိနစ်မိနစ်30အဲမင်းမဆက်လောက်ကြာလာရင်ညောင်းလာပြီတော်ချင်းနေပြီဒီလိုပဲဒီလိုပဲအလေးချင်းများများလောက်သွားတော့ဓမ္မရီပိုကောင်းလာပြီနိုင်ဝဲလောက်ကတော့ဘလို့မှမပင်ပန်းဘူးပျော်ပျော်ရှင်ရှင်စိတ်ချမ်းသာတာနဲ့ပဲထိုင်လိုက်တာပဲတခါလောက်နိုင်ဝဲလောက်ပြီးအောင်ထိုင်လိုက်ပြီဆိုရင်ငါနိုင်ဝဲထိုင်နေတကောဆိုပြီးဝန်တာလာတယ်အတက်လာတယ်ပိုလောက်နိုင်လေလေပိုပြီးတော့အတက်လေလေပဲလူကနေဆက်ပြီးတော့အားထုတ်သွားလို့ရှိရင်55မိနစ်တနာရီဖြစ်လာတာပဲ။ဒါနဲ့ခါမှာအတ္တသာဆုံးအနေထားကိုရွေးပြီးထိုင်ဖို့လိုတယ်။တမင်တကာပင်ပန်းအောင်ဆင်းရဲအောင်မထိုင်သင့်ဘူး။တချို့ခါးနာတတ်တဲ့လူ၊ဒုနာတဲ့လူတွေရှိတယ်။တပြည့်တော်ကခါးနာတယ်၊ဒုနာတယ်တဲ့။ခါးနာသည်ဖြစ်စေ၊ဒုနာသည်ဖြစ်စေတနည်းနည်းနဲ့တော့ထိုင်နေကြတာပဲ။တော့ဘယ်လိုပုံစံနဲ့ထိုင်ထိုင်တက်တက်တရာလေးပဲထိုင်ဖို့လိုတယ်ဘုရားဟောတဲ့မှာအိန္ဒာထဲမှာထိုင်နေရင်တောင်မှတရားကိုအားထုတ်ဖို့မှန်ထားတာရှိတယ်နော်အဲ့ဒီနေရာမှာတောင်မှအဲ့ဒါလိုတရားကိုအားထုတ်လို့ဖြစ်သေးရင်ရနိုင်သေးရင်တခြားနေရာမှာရောထိုင်ခြင်းလို့ထိုင်ပြီးတရားအားထုတ်လို့မဖြစ်နိုင်ဘူးလားအဲ့ဒါသဘောပေါက်ဖို့အရေးကြီးတယ်ဒါ
Tajang, Tine Ponsangu, they be Changja, Manejavane, Tedad Lutimba. Dodo, Tedad Lumbi, Ain't I Doma Guru, the Tabu Lude. Tine Kama Gong will cup him only Taba. Gong on a minute, Gong me, Bobby Achine. Gongu, deadly Tabi, Illuva Diatoba. The gay group, my man, non any look, canal of don, Nama Pime, Ama Pime Suile, Ayadama, Ayenebe. တရားထုတ်နေပေါ့ကိုယ်ငကိုရေချက်ကိုကအဲ့တော်မဲလို့ရေတာကိုမပြောခင်လေးတရားလေးကိုသုံးလေးမိနစ်ရှုမှတ်ဖို့အချိန်ရသွားသေးတယ်နော်အဲ့လိုနေရာမရွေးအချိန်မရွေးရတော့တရားကိုအထုတ်ပါအရင်တစ်ခါတော့ကတတိပေးခဲ့တာရှိပါတယ်ကားမဝင်တောင်တရားထုတ်ဖို့ရေကုန်မြို့မှာကားတွေအများကြီးတွေ့နေရတယ်လူတွေကလည်းကားနဲ့ပဲအချိန်တော်တော်များများသွားနေကြရတယ် အဲ့လိုတွားနေတုန်းမှာအချင်းကိုအလကားဖြုံနေမယ်စာတတိလေးနဲ့နေဖို့ပြောချင်တာယုံမှအမှုထမ်းတဲ့လူတွေကိုယုံမှထမ်းနေရတဲ့စပွဲကလထိုင်မှာပဲခဏလေးဖြစ်ဖြစ်တမနစ်နှစ်မိနစ်ဖြစ်ဖြစ်နားပြီးတော့တရားကိုရှုမှတ်ပါယုံပေါ်မှာပဲတခါလေဟူနာဒီနာတွားရတာရှိတယ်နော်အဲ့လိုတွားလာတဲ့ခါခြေလန်းဆယ်လန်းဆင်္ဂလန်းဖြစ်ဖြစ်တတိလေးနဲ့ကပြီးတိနေလို့ရတယ်နော် တလောက်ကျယ်ဝန်းတဲ့နေရာဆိုရင်ခြေလန်းဆယ်လန်းဆင်္ဂလန်းလှမ်းလို့ရတယ်နော်အဲ့လိုလှမ်းတဲ့ခါခြေလန်းကိုကြွလိုက်တယ်ရှေ့ကိုတွန်းလိုက်တယ်ချလိုက်တယ်သုံးချက်လောက်တည်ရင်ကိုပဲတော်တော်အကျိုးများနေပြီသုံးချက်မရနိုင်ရင်လည်းနှစ်ချက်လောက်တည်လည်းတော်တော်အကျိုးများပါတယ်ကြွလိုက်တယ်ချလိုက်တယ်အဲ့လိုလှမ်းလိုက်ရတဲ့ခါခြေတော့ကအာယူလိုက်တဲ့အတွက်ကြောင့် တင်းမှုရော့မှုတွေအများကြီးဖြစ်နေတယ်အဲ့ဒီတင်းမှုရော့မှုကိုအာယုံပြီးတော့တဲ့ခါမှာတင်းလာတယ်ရော့သွားတယ်တခုခုကိုအာယုံစိုက်ပြီးနေပါအဲ့လိုတွိုင်းလိုင်းနေဖြစ်ဖြစ်ဒီလေကလိုက်တဲ့ခါမှာစိတ်ထဲမှာဖြစ်နေတဲ့အတွေးအရှင်ဟာနည်းနည်းတော့တန့်သွားတယ်နော်အတွေးထဲမှာနေတဲ့အကျင့်များတဲ့လူဟာအတွေးမှာလည်းအရှင်အဟုန်ဆိုတာရှိတယ် အရှင်ရနေတဲ့ခါသူဒီတိုင်းသွားတယ်နော်အဲ့တော့ပြစ်စုံပေါ်မှာရှိနေတဲ့အာယုံတစ်ခုခုကိုစိတ်ကိုတတိကလက်ချင်းအဖြစ်အဲ့ဒီအရှင်ကြီးကနည်းနည်းတော့တန့်သွားတယ်အဲ့တော့အတွေးထက်မှာအများကြီးနှင်းမျောနေတဲ့အလေးချင်းနေသွားလိမ့်မယ်ကိုယ်ကိုစိတ်ပင်မမှုဖြစ်အောင်စိတ်စင်းအောင်လုပ်နေတာဟာကိုယ့်ရဲ့စိတ်စင်းစရာကောင်းတဲ့အတွေးတွေပဲကိုယ်စိတ်ပဲ တွိုင်းလိုင်းနဲ့အဲ့ဒီတတိကိုကန့်နေလောက်ကန့်ရင်သူတို့မဝင်ရင်အတွေးတွေရပ်သွားလိမ့်မယ်အဲ့ဒီအတွေးတွေဝင်ခွင့်နေသွားလိမ့်မယ်နော်သူတို့မဝင်ရင်စိတ်ကအလိုလိုကြည်လင်သွားလိမ့်မယ်လူတွေဟာအဖို့အများကြီးရှာတယ်လို့ခုနပြောခဲ့တယ်နော်ကိုယ့်စိတ်ကိုတည်ပြီးနေနေတဲ့လူဟာပြင်ပအဖို့ကိုရှာဖို့မလိုတော့ဘူးကိုယ့်စိတ်ထဲမှာပဲတတိသမารိပညာတွေဖြစ်နေတဲ့လူဟာအဲ့ဒါလေးကိုတည်ပြီးတော့
a boy and poor pime, cannot poor pime. To get again, do can in do the car, okay, can it do the kama? Eddie, be in Bapo, a go, Bahama, Tidy York, when you been him. Then ever about a pin in my book. May sweeping a genie, see Muriga. Do cow the kama, to do done and loved up when you been a book. The way met. Good say Tema, Kanzani Arago, Piao Tuang, Ludu, Bahama, Lumabin and Boo. To do a person being in Pime, Nimagonica, Siva Bime, Sazia, Losia Bime, Nidazu Sule, Ni Bime, the Kukubo, Tata on Lubime. The Lau Bedru Dunning. The gay could say take a Kanzani Arago, Bedu, Maku, Bido, Mia Bido, a poor Piet, Makanzabin and Boo. A so long chinny will be on my swing, take an inch in your bisubaro. Bazakale Bama Bion and O, Messica Legilu Congom Miaro, Mongala, Vinaga Legongom Giaro, Kanago Titi Mugale, Congom Dido, Tongo Misubaro, Sigaro Dini Dede Biga, Gini Re, Duregaro, Mione B, Lutima Beno, the Gero, Yonjima Miora, the Chugaro, the Game Yoni Bima, Ribian Le Lalu, Pio Biara, Duruguro. Bega Ludiga, Miozo Abi, do Bioni Jane. Tabi may Eddie Bioni Rechima, Eddie Biodango, through Gianni Yare.
Ari cima naam cuk dewu. Dikeh ti ramah mahu dewu. Nyesi garam mupun naimu. Zaka leh piam mupun naimu. Tercale muiyane tu bahama lomu piam naimu. Tukolonga nyeng biro ni rau. Naro ciani di de. Tadi kani. Ari cima tukukur piam biro jine. Dah mian biro lumia rau. Ero angge da cakap dek disoin. Ilo cima. Tu sejuta mah melu ni mule, terogu angin ni lime, terogu caw ni lime. Kursi kudi tu, dia tu atau bini dia tu suye, hari cima sejuta nubat na atau bini lo yari. Kursi liku ti bini lo yari. Elok, nasong cima, poh mesi bau no, nasong cima, kursi ku ti ni jalu suye no, hari ti ni dek kuye bau na liga. กูอยากได้แค่พอเพียงเลยไหมเนาะที่เกิดว่าบัวตันยาขี้หูดูเรื่องตัวนี้อะไรบ้าพอไม่ใช่บ้าบุขณะสมิจาราบ้าอะไรบัวมาล่าสมบิดอปีหลังคุยปีที่ขาดตัวเจ้ามาบ้าตันยาที่ชอบนั่นแหละบีพอเลือกไปไม่ดูไม่ใช่บ้าบุดูเรื่องนี้บุเจ้าเดือดดูยิ่งป้าพอเนี่ยมีอะไรเดือดดูอ่ะ อ่ะด้วยกูเปลี่ยนจีบอย่าคุยไม่ยากหรอกกูน่าสามารถเปลี่ยนแค่ตัวเบ้แต่เรื่องเช่นมีอะไรจีเร่วิดีโอมีอะไรจีเร่แต่ว่ามุกพี่เอาไปเสียตะกุกูน่าท้องนี่เร่ไอ้เบี้ยมีการต้องสาวสาวที่เป็นพี่เอาพัดเดาสาวเร่พันนี่ไหมที่อาสาวเนี่ยเนี่ยบอกว่าพัดเดาเก่าเนี่ยเนาะแต่ระดับเดียร์ละเลยยังดีมีเช่นละเลยที่อาเกษตรคุยน่าท้องเลยเก่าเนี่ยเนาะผู้บริโภคดีมีเช่นละเลยผู้บริโภคยิ่งเจริญละเลย ถ้าดาวมาเมียร้านสุยนอมก้าวมีอันบุตรีเนี่ยยังนี่เนี่ยสายปีโร่จีปีโร่ตีปีโร่เนี่ยบุญยาดาลุยเองเบ้เอรีลุยเองกูมีเมียยาวผู้ลูร่าปีนป้ามาพอเชียดูฮะเที่ยวเที่ยนี่ยามากูมันนี่ดับกูมันนี่นั่นดูเที่ยวเที่ยมันนี่นั่นดูฮะกูอิจฉาดามาพิจารกูจีบกูคุยเนื้อตัวเรนอ ไอ้ดิโร่ตู้มาเอ็มดันเนี่ยนะส่งช่วงตัวไปเนาะเราเที่ยวเที่ยนี้สุดท้ายเนี่ยประเดี๋ยวไอ้ยินเด็กเข้ายังงูมีกูยาวตรงอ่ะพี่เอาแค่เด็กสกาลีกูเนี่ยทับพี่ไปเราพี่เอาจริงเนี่ยคุณลูรีเอ็มดันมีอะไรยังงูมีมาในตัวเลยเว้ยกูเดียดรีเลนเนี่ยกูว่ากูดีไปเราะกูขานามาพี่เนี่ยนะแต่กูขู่กายนุบัตนาเว้ยพี่เพี้ยเวนานุบัตนาเว้ยพี่เพี้ยเดี๋ยวมานุบัตนาเว้ยพี่เพี้ยเดี๋ยวที่บ้านเลี้ยบอะไรกันแต่กูขู่เนี่
Balo lesson, you are a bima pomashabu. Anama, Ludi Bala, Beshishi, Yemiji, good dialy, I am bubi. Neither do I, the Gorani Rave. The Gorani Ramu, but wanting to got Matimem and Bubi be better last from Hobabu. A John she do pure yin dog, do I in the leases up with a limp your mave? Do the John machine a car giant dog. The Gorani is a little low, a pomashabu. A cool, the two daughter man is a yan is she there. The bar any day. We are Lanjima. You are not to row with it. The bar having is all there, too much. อังไงเซ็งไม่ชิวจ้องเซ็งไม่ชิวงั้นมาเตี่ยวแท้ขึ้นนี่ดากูงั้นมาพอไม่ชิบาล่ะพอเลยเตี่ยวหลอกย่าเองก้าวมาเว้ยหลุมันเหมียวตูก็พอไม่ชาจริงลูกกูต้อแท้มาตะกูได้ต้วนนี่ดาอูตูดอต้อแท้มาเป็นนี่ดอแล้วเว้ยกูผิดแค่ดานี่เนี่ยปัดตะเดเจ้าหยาตะชากิสาริกูต้วนนี่มั้ยสุยิงดาอะพอแน่นี่ดาเว้ย တော်ထမှာတကူတဲ့နေတော့လဲပြီးခဲ့တာတွေတွင်းနေမယ်မဖြစ်သေးတာတွေတွင်းနေမယ်ဆိုရင်အဖော်နဲ့နေတာပဲအဲ့လိုအဖော်နဲ့နေတဲ့သူဟာတရားထူးရဖို့မလွယ်တော့ဘူးတော်ထမှာတကူတဲ့တရားထုတ်ပြီးအဖော်မရှိဘဲနေတဲ့ခါမှာအဲ့ဒါကို English စကားလုံးနဲ့ပြောရင်အလုံးလို့ပြောရမယ်တခြားကိုယ်နာမှာလူတယောက်မှမရှိဘူးသူ့မှာတခြားဖြောပြစရာအာရုံမရှိတာကိုပြောတာအဲ့ဒါကို I am alone လို့ပြောလို့ရတယ်။ငါဟာတကူတည်းပဲ But I am not lonely ဒါပေမဲ့ငါအဖော်မဲ့လို့အားငယ်တဲ့စိတ်နဲ့နေတာတော့မဟုတ်ဘူး။lonely ဆိုတာအဖော်မဲ့တဲ့စိတ်အားငယ်တဲ့စိတ်ဖြစ်တာကိုဆိုတာ
ခုခေတ်ကကြာလေပေါ်များလေလေဖြစ်နေတယ်နော်အင်မတန်ကြောက်စရာကောင်းတယ်နော်ကိုစိတ်ကပိုတိလာလေလေစိတ်ထမှန်ဖြစ်ပေါ်နေတဲ့တောကတွေပိုးပြီးတော့ခံနိုင်ရှိလေဒါတွေကပြောပြီးသားမှထပ်တော့မပြောတော့ပါဘူးအကျဉ်းချုပ်လေးတွေတချို့ဒီထဲမှာကြောင်းစရာလို့တဲ့ခါကြီးတွေလည်းပါနေတော့အကျဉ်းချုပ်မှတ်သားဖို့ရလေးတွေပြောပြခြင်းနဲ့Mindfulness and freedom go together. တတိရှိတာနဲ့လွတ်တာဟာအတူတူဖြစ်တယ်တတိမရှိတဲ့သူဟာလွတ်မှုဆိုတာမရှိပါဘူး Freedom always implies social responsibility.တတိရှိတဲ့လူညာရှိတဲ့လူဟာတကုဟုကိုလုပ်မယ်ဆိုရင်ကိုကျိုးလက်ရှိအောင်အများကျိုးလက်ရှိအောင်စဉ်းစားပြီးလုပ်တယ်ကိုလည်းမထိခိုက်အောင်သူတစ်ပါးလည်းမထိခိုက်အောင်တည်တည်ချာချာစဉ်းစားချင်းချင်းလုပ်တယ်အဲ့ဒါလို့စဉ်းစားချင်းချင်းချင်းလုပ်တယ်ဆိုကြတဲ့ကသူဟာတာဝန်သိတဲ့သူဖြစ်နေပြီပြောမယ်ဆိုရင်တော့ပြောစရာတွေအများကြီးရှိပါသေးတယ်ဒီပုံကြီးအနေနဲ့ကတော့လေကားပဲပြီးနိုင်တယ်မပြီးတော့ဘောဓတ်ကိုတင်မပြီးနိုင်ဘူးကိုကိုယ်တိုင်အားထုတ်ရမှာနော်လူတယောက်တရားထုတ်တယ်လို့ကြားရတဲ့တဲ့ရင်ဟာတခြားဘာတဲ့ရင်ကြားရတာနဲ့မှမတူအဲ့ဒါမျိုးပဲကြားကျင်တာအဲ့လိုတဲ့ရင်ကြားတဲ့ခါမှာဩသူဒုက္ခနဲ့အောင်နေတတ်ပြီ။သူများကလည်းသူဒုက္ခမပြေတော့ဘူး။အဲ့ဒါလို့လောကီဘက်ကလည်းတုတ်တက်စေခြင်းနဲ့လောကုထာဘက်ကလည်းတုတ်တက်စေခြင်းပါလေ။ဒကာဓမ္မတွေကကြိုးစားတော့ဟောရကြိုးပြောရကြိုးနှက်တယ်။အမြဲတမ်းကျင့်တတ်ပါလေ။ကဲဒီနေ့တော့ဒီလောက်ပဲနော်။